သာသနာတော်နှစ်2558ခုနှစ်ပောဇာတက္ကရာ1386ခုသစ္ဆုံလပြည့်ကျော်12ရက်နေ့ခရစ်နှစ်2014မေလ25ရက်တနင်္ဂနွေနေ့ည9နာရီခွဲအချိန်တွင်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိတိမင်္ဂလာလန်းကံမြင့်ကျောင်းတိုက်ဓမ္မယုံကြည်အတွင်းဝယ်ကိုမိုးအောင်လွင်USA ဓမ္မဒါနတရားအလူတရားအလူမှာဒီနေ့မက်ကပစ္စည်းကိုဆက်ပြီးတော့ဟောကြရအောင်။ဒါဖြင့်တရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းထားရှင်တော်မြတ်ဘုရားကိုမက်ကပစ္စည်းရောဖြင့်ရှင်ခိုးကြောကြောကြရအောင်။မက်ကပစ္စည်းရောပကတိလန်းလူရာမြန်ဖို့ဆောင်းစွန်းသိနေတတ္တိကျွယ်တို့တွေတွေတော်ခွာဖြစ်သည်မြတ်ကုန်ကိစ္စအာယုံလူရာကျုံအောင်ပို့ဆောင်တတ်သောတတ္တိထူးဖြင့်ကျေးဇူးပြုတတ်သောမဂ္ဂင်12ပါးပစ္စည်းတရားသည်အထေပုဂ္ဂိုလ်တတ္တဝါနတ်မြတ်မာဟုသူငါမနောတရားသဘောများသာထင်ရှားမတွေ့သိရှိပါပေသည်တကားဣတိဤသို့ဘောဓတံသဗ္ဗညုတထုမြန်လာသည်လောကဥက္ကဉဏ်တော်မြတ်ဖြင့်တိအပ်ပြီးကဝေနယကိုကောင်းစွာမသွေသိစေတော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမယံပဋ္ဌံပစ္စည်းဆက်သွယ်နည်းဖြင့်ဖွဲ့စည်းပုံဟံတည်ရှိမှန်သည်ယုတ်နံသမုတ်အကျဉ်နှုတ်တို့သည်ဝန္ဒီဝန္ဒမဂုံတော်ထုံမွန်ပုံတော်မှန်၍ရှင်လန်းယူကျူးလက်ဆုံးမူကားရှင်ခိုးကြောပါဤမြတ်စွာဘုရားကိုင်မက်ကပစ္စယောမနေ့တုန်းကတော့ဘယ်ထိပြီးသွားတယ်ဒုက္ခညာနံဆိုတာပြီးတယ်မဟုတ်လားနော်ဒုက္ခညာနံဒုက္ခသမုဒယညာနံဆိုတာဒုက္ခလို့သိတဲ့ဉာဏ်ကလေးပေါ့လေနော်အဲ့ဒုက္ခလို့သိတဲ့ဉာဏ်ကလေးမနေ့ကပြောသွားတယ်အဲ့ဒုက္ခညာနံဆိုရလေကိုယ်တဏ္ဏဖြစ်နေတာပြောတာပါပဲဒုက္ခသမုဒယညာနံဆိုရလေပဲကိုယ်တဏ္ဏဖြစ်နေတာပဲပြောတာမဟုတ်လားနော်ဟုတ်ပြီဒုက္ခဆိုတာဘယ်နေရာကိုဒုက္ခလို့ပြောတာတုံးဖုရားဖြာနာနေမကောင်းမှဒုက္ခလို့ပြောတာမဟုတ်ဘူးလို့မနေ့ကပြောခဲ့တယ်နော်မြင်လည်းပဲဒုက္ခပဲမျက်စိကလည်းဒုက္ခနားကလည်းဒုက္ခနော်မြင်သည်မြကြားသည်မြစားသည်မြထိသည်မြနံသည်မြအကုန်လုံးဒုက္ခတွေကြီးပဲဒုက္ခတွေကြီးပဲအဲ့ဒါတွေကအဲ့ဒါတွေကိုဒုက္ခလို့မြင်မှတူပါဒုက္ခညာဏဆိုတာအဲ့လိုသိပါနော်အဲ့ဒီဒုက္ခတွေကိုဘယ်ဒုက္ခအထိမြင်ရမလို့ပရမတ်ဒုက္ခအထိမြင်ရမှာမြင်တယ်ပရမတ်ဒုက္ခလို့သိမယ်ကြားတယ်ပရမတ်ဒုက္ခလို့သိရမယ်ငါကြားတာကြီးပဲဖြစ်နေရင်တော့ဒုက္ခပဲမြင်မလို့နော်မြင်လို့ကောင်းလိုက်တာမြင်စိတ်ဆိုးလိုက်တာဒုက္ခမမြင်ဘူးကြားတာတွေမြင်တာတွေဘယ်လိုမှဒုက္ခမမြင်နိုင်ဘူးပြညတ်ပဲဖြစ်နေမြင်မှမလားမမြင်နိုင်ဘူးပရမတ်ဖြစ်သွားတော့မြင်တာပေါ့နော်ပရမတ်ကဖြစ်သွားတော့မြင်တယ်ပရမတ်ဖြစ်တယ်ကြားတယ်ပရမတ်ဖြစ်တယ်ပရမတ်ဖြစ်တော့ဘာဖြစ်သွားတော့လူပြောက်သွားတယ်ဘာပြောက်သွားတယ်လူပြောက်သွားတယ်ငါပြောက်သွားတယ်ပုဂ္ဂိုလ်ပြောက်သွားတယ်တတ္တဝါပြောက်သွားတယ်မြင်တယ်ယုံနံပဲဖြစ်တယ်ယုံနံဆိုတော့ဒုက္ခဖြစ်သွားတာပေါ့သူကဖြစ်ပြီးပြက်တာကိုပရမဒုက္ခတွေမှန်တယ်များဖြစ်ပြီးတော့ပြက်ရတာကြီးပဲမဟုတ်လားဒီလိုမြင်သွားတာဒီလိုမြင်သွားတာเนาะအဲ့တော့မြင်နေပရမအထိရောက်အောင်သွား
Jare Pramati Yaoangdwa Sare Tire Tire Gondong Bapse Aungdwayam Pramati Yaoangdwa Do Adipatensa Pramati Nyan Yaoangdwayare Amyo, no? Jing Laili Ten Laida Patani Nyayive He to Pisyoani Senaji He to Pisyo Sita Taiti How the Mola? Lova hate to do the hate to see the take bed, see the take debe. Aramana bisio sojaro sati yoti ve, of the mola. A tibri bisio chi la leve bari vero, see the take debe. Asana bisio chi leve, see the take bed, Indria bisio chi leve sati, see the take de, delurino. A good mega bisio chi da do leve sati. See the thing, Diva, when the cell leaves you silo and name a new muneta or a party wear. Say yes, see the thing, yes, you yet, it don't good it to Tavi Pala. No? This has in that Alumali. He too lo name Ripsenira, Aramanalo, Tivirilo, Indaria, Bisiolo, Zanaro, Delupsenira, Mega, Bisio, Ahara, Bisio, Alma, see the thing, Diva. How the Mola? ပစိတတိတ်တိစိတ်တိယုတ်တိဓာတိကိုပဲအကြောင်းကျဆက်ဆက်ပုံပြောတော့သူနာမည်တိကြည့်ကြည့်ပြီးတော့ကိုကတမျိုးဖြစ်နေတာပေါ့အရမဏဆိုတော့တမျိုးဖြစ်နေတဲ့အဓိပတိဆိုတော့ကိုနဲ့မဆိုင်သလိုလို့ဖြစ်နေတဲ့ဇာနာကိုနဲ့မဆိုင်သလိုလို့အိန္ဒြိယပစ္စယောဆိုလဲကိုနဲ့မဆိုင်သလိုလို့ပေါ့မေကပစ္စယောတိရောက်လာပြီစိတ်ထဲမှာကိုနဲ့မဆိုင်သလိုလို့ခံစားချက်တိဖြစ်နေတာတိုးတော်လည်းပဲအဲ့ဒါတွေက စေတသိက်တွေစိတ်တွေဆိုတော့ကိုယ်တန်တန်ဖြစ်တဲ့ဟာကြီးပဲเนาะနာမည်သာအမျိုးမျိုးပြောင်းလဲနေတာဟုတ်လားအဲ့တော့ပဋ္ဌာန်းကိုသင်အဲ့လိုအစကပြန်ကောက်ကြည့်ရတယ်ပြန်ကောက်ကြည့်လိုက်တဲ့အခါကျတော့စေရစေတသိက်ရရုပ်ရဒါပဲပါတာဒါတွေပဲဟောထားတယ်တွေ့တယ်မဟုတ်လားခုလေးလာခဲ့ပြီးသမျှမေကပစ္စည်းအထိဉာဏ်ပစ္စည်းတွေကလည်းပဲဒါပါပဲတံပယုတ်တို့ဝိပယုတ်တို့ဆိုရုပ်တွေနံနေပဲအထိ วิกตะธรรมิกุลว่ายุคนั้นเนี่ยเป็นตัวมาเว้ยเนาะสรุปคําจะรอเตชะสิ้นซ้าจิก็อ๋อโดลีลาနေတာตะช้าမဟုတ်ပါล่ะစိတ်တွေစေတသိက်တွေยุคတွေဆိုတော့မိမိတဏ္ဍာမှာဖြစ်နေတဲ့ဟာတွေကိုโดลีลาနေတာပါล่ะဒီအတိရောက်ဖို့လိုတာဟုတ်လားဒီအတိရောက်သွားပြီဆိုရင်ဒီစိတ်တွေစေတသိက်တွေยุคတွေရဲ့ဆက်တွေ့ချက်ကိုကိုကတိသွားတာပေါ့เนาะ အဲ့လိုဆက်သွယ်ချက်ကိုလေ့လာတာကိုပဲပဋ္ဌာန်းလို့ခေါ်တာဟုတ်လားစိတ်ရယ်စေတသိက်ရယ်ရုပ်ရယ်ဘယ်လိုအကြောင်းကျိုးဆက်နွယ်နေတော့เนาะဘယ်လိုအကြောင်းကျိုးတွေရှိကြတာတော့ဆိုတာအဲ့ဒီပဋ္ဌာန်းပစ္စည်းတွေအကုန်လုံးသိတဲ့အချိန်မှာအကြောင်းကျိုးကိုတော်တော်များများအကုန်လုံးမြတ်စွာဘုရားထုတ်ပြထားတာတို့ထိုက်တဲ့ဉာဏ်နဲ့သိခွင့်ရပါတာပေါ့เนาะထိုက်တဲ့ဉာဏ်ဆိုတော့ပို့ပြီးတော့နား
ဆိုတာတထွာတွင်းသိတဲ့ဉာဏ်ရှိတယ်ဟုတ်လားတထောင်တွင်းသိတဲ့ဉာဏ်ရှိတယ်တလန်လောက်သိတဲ့ဉာဏ်ရှိတာပေါ့အဲ့တော့တထွာအတွင်းသိတော့တထွာအတွင်းရပဲပြောနိုင်တာပေါ့နော်တလန်လောက်သိတဲ့လူကလည်းတလန်အတွင်းမှသူပြောနိုင်တယ်သူချင့်ချဲ့တယ်လို့ရတယ်သဘောပေါက်မှုဉာဏ်ကြီးကြီးတယ်လို့ပေါ့ပဋ္ဌာန်းကအင်မတန်ကြီးကျယ်တာ哦ကိုဉာဏ်ကြီးကြီးကျယ်တယ်လို့ကိုဉာဏ်ကောင်းရင်ကောင်းတယ်လို့ဉာဏ်ကထက်မြင့်ထက်မြက်တယ်လို့ကိုယ်တိမှုကိုအဆင့်တန်းမြင့်သွားလို့ရလားမရဘူးလားရတယ်ဒါကြောင့်မို့ဒီမှာပြောပြတယ်ဆိုတာကတော့ကိုညာရဲ့အတိုင်းထွားအလျောက်ပေါ့ကိုတိတဲ့လောက်ကလေးပြန်ပြီးဖောက်သေးချရတာပေါ့နော်ဒီလိုပဲဟိုနားထောင်တဲ့လူကလည်းပို့ပြီးတော့တိသွားတာလည်းရှိတတ်တယ်တစ်ခါတလေကြတော့ပို့ပြီးတော့သဘောတွေပေါက်ပြီးတော့ပို့မြင်သွားတာလည်းရှိတာပေါ့လေဒီလိုပဋ္ဌာန်းတွေကိုဘုံဘုံတို့ပြောနိုင်တယ်ဆိုတာလဲသရမဏန္တိဆရာတော်ဖျားကြီးကျေးဇူးတော်ရှင်သရမဏန္တိဆရာတော်ဖျားကြီးနဲ့အတူနေတဲ့အခါမှာတခါတခါဆရာတော်ကစာလေးတွေရှာခိုင်းတော့အဲ့ဒီမှာပဋ္ဌာန်းလေးတွေလည်းမေးဖြစ်တာပေါ့စာလေးတွေဟိုစာရှာတတ်သွားတာဆရာတော်ဖျားကြီးကြောင့်စာတွေရှာတတ်သွားတယ်အထာကနာတည်းကဘလို့ရှာခိုင်းဒီကရဲမှာဘလို့ရှာခိုင်းပေါ့နော်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကတည်းကဘုမောဆရာတော်ဖျားကြီးစီမှာပဲဒီပဋ္ဌာန်းတွေကိုတက်ခဲ့ရတာပဲဒါကြောင့်မို့ပဋ္ဌာန်းကတော့ပို၍နားလည်သွားတာတော့ဒီဆရာတော်ကြီးနှစ်ပါးကြောင့်လို့ဒီလိုပဲဆိုရမှာပေါ့နော်အဲ့တော့ဟုတ်ပြီကဲတို့ဆက်သွားကြရအောင်
ဒုက္ခဉာဏံဒုက္ခသမုဒယဉာဏံဟုတ်လားဒုက္ခကြီးပဲသိလို့မဖြစ်သေးဘူးတဲ့ဒီဒုက္ခကိုဘယ်သူကမွေးထုတ်နေတာလဲဆိုတာလေသိဖို့လိုပါတယ်နော်ဒုက္ခကိုမွေးထုတ်တဲ့အကြောင်းရင်းဆိုတာလေဟိုတနေ့ကပြောခဲ့ပြီအရာရာမှာမိမိစိတ်ကဖြစ်ချင်တဲ့စိတ်တွေပဲများနေတယ်တလောကလုံးမှာမွေးကလေးကဖြစ်ချင်လိုက်တာဖြစ်ချင်တဲ့စိတ်တစ်ခါမှရနာတယ်လို့မရှိဘူးဆိုတော့ဒုက္ခကလည်းရနာတယ်လို့မရှိဘူးမဖြစ်ချင်တဲ့လူဘယ်သူမှမရှိဘူးဟုတ်တယ်မဟုတ်လားဖြစ်ချင်တဲ့လူကြီးပဲအဲ့ဒီဖြစ်ချင်တဲ့ဟာကလည်းရက်ကိုမရနိုင်ဘူးဖြစ်ချင်တာတရားအားထုတ်တာတောင်ဖြစ်ချင်တယ်ဟုတ်တယ်မဟုတ်လားတရားအားထုတ်တာတောင်မှဖြစ်ချင်တဲ့စိတ်ကမလွားမိုးနေဘူးလားဖြစ်ချင်တာတွေတော်တော်များနေတယ်ဖြစ်ချင်တာတွေတော်တော်များနေတယ်ရက်နာတယ်လို့မရှိဘူးဆိုတော့ဒုက္ခကလည်းမရက်ဘူးဘယ်အထိမရက်တုံးဆိုတော့တဏ္ဍာအထိမရက်ဘူးဒီဒုက္ခကနော်အဲ့တော့ဒုက္ခကိုရက်နိုင်တာဟာဖြစ်ချင်တဲ့ဆန္ဒကိုလျှော့ဖို့လိုတာပေါ့ဟုတ်လားမျောလင်းချက်နဲ့အသက်ရှင်နေမြလင်းခြင်းနဲ့အသက်ရှင်နေဆိုတာဒီဖြစ်ချင်တဲ့ဆန္ဒတွေများတာဟုတ်အဲ့တော့ညော်လင်းခြင်းနဲ့အသက်ရှင်နေဆိုတာပြောပြပြီးပြီဘာပစ္စည်းတော့ပစ္ဆာသာတာပစ္စယောမှာပြောပြီးပြီမဟုတ်လားအဲ့ဒီမြလင်းခြင်းကလေးနဲ့အသက်ရှင်နေအသက်ရှင်နေတယ်ဆိုတဲ့ပုံကိုယ်ကြီးကြည့်ပေါ့ဖြစ်ချင်တဲ့ဆန္ဒကအားကြီးတဲ့အခါကျတော့ပစ္ဆာသာတာမှာတော့မှပြန်ပြီးတော့ဒီရုပ်တရားတွေကိုထောက်ပံ့ထားနိုင်တယ်ပေါ့လားနော်အဲ့တော့ဒီဒုက္ခတွေပဲပြန်ပြန်ပြီးတော့မွေးဖွားနိုင်တာပေါ့တို့ကလေအဲ့တော့ပဋ္ဌံပစ္စည်းတွေပြန်ပြန်ကောက်ကြည့်ရတယ်ပြန်ပြန်ကောက်ကြည့်ရင်ကိုယ်တိုင်တည်းမှာဖြစ်ဖြစ်နေတာတော်တော်တွေ့တာပဲတစ်ခုကောက်ကြည့်လိုက်နှစ်ခုကောက်ကြည့်လိုက်အဲ့လိုအိမ်မာနေပဋ္ဌံကိုစဉ်းစားရတယ်နော်ပဋ္ဌံတင်ပြီးဒီလိုမပြီးဘူးနေတဲ့အခါပဋ္ဌံလေးကိုနှလုံးသွင်းသွင်းပြီးစဉ်းစားကြည့်လူတွေကြည့်နေတယ်ဘာပစ္စည်းဖြစ်နေတော့အဲဒီလိုပေါ့အရမဏပစ္စည်းတွေဖြစ်နေတယ်တစ်ခါလေငါတဏ္ဍာဘာပစ္စည်းတွေဖြစ်နေတော့ဒီလိုလေးပေါ့ပဋ္ဌံဆိုတာအဲ့လိုအလကားနေအိမ်မာနေစဉ်းစားကြံတဲ့ဟာတွေမစဉ်းစားနဲ့လေနော်ကြံတဲ့ဟာတွေစဉ်းစားမဲ့အစားဒီပဋ္ဌံလေးဒီလိုစဉ်းစားပြရတယ်တို့ဆိုခဏခဏဒီလိုစဉ်းစားတဲ့အလိအထရှိတယ်အကျင့်ကလေးရှိတာပေါ့တစ်ခါတလေကျရင်ဘာပစ္စည်းဖြစ်နေပါလိမ့်မလို့တွေးမိတာပေါ့တနေ့ကိုနည်းနည်းလောက်စဉ်းစားရင်ကိုဒီပဋ္ဌာန်းကတဖြည်းဖြည်းနဲ့ညံနေရောက်လာတာပေါ့နော်ပြဲတဲ့ရောက်လာတော့အဲမိမိညံနေရောက်လာတဲ့အခါကျတော့တော်ကျင်နေစရာကောင်းတယ်သူကသိလားတော်တော်လေးကျင်နေစရာကောင်းတယ်စိတ်ထဲမှာကြည်နူးတဲ့စိတ်ကလေးတွေဖြစ်ဖြစ်လာပြီးတော့ပရမတ်ညံလေးမိမိတန်တန်ရောက်ရောက်လာတာပေါ့အဲ့လိုပဋ္ဌာန်းကိုမစင်ကျင်ဘူးဆိုရင်ကိုကပြညတ်ပဲဖြစ်ဖြစ်နေတယ်နော်ဩပရမတ်ညံလေးရောက်လာတော့ဒေါသတို့လောဘတို့မဖြစ်တော့ဘူးပေါ့စိတ်ဆိုးတာတွေဘာတွေမဖြစ်တော့တခါတခါကျတော့စိတ်ဆိုးကြင်နာလေးတွေလည်းရှိတာပေါ့လေတို့တော်လေးတွေအဲ့ဒါလေးတွေကအစမဖြစ်တော့ဘူးသူကစိတ်ဆင်းရဲတာတွေစိတ်ပြက်တာတွေเนาะအစင်မပြေမှုတွေနဲ့ဒီအုံနောက်ထဲမှာမရောက်တော့စိတ်ထဲမရောက်တော့ဘူးဒီပဋ္ဌာန်းလေးတွေနည်းနည်းပပဆင်ကျင်လိုက်တာနဲ့အဲ့ဒီအလေးအထလေးကအဲ့ဒီအကျိုးကျေးဇူးကိုပေးတယ်ဒါကြောင့်သင်ပြီးဒီတိုင်းပဲပြစ်မထားနဲ့ဘဝတွေရောက်အောင်ထဲ့နော်ဘဝတွေရောက်အောင်သုံးလို့ဆိုတာအိမ်ရောက်ရင်အဲ့ဒါလေးတနေ့ကိုတပစ္စည်းနှစ်ပစ္စည်းစဉ်းစားရတယ်တွေးရတယ်အိမ်မှာအလကားထိုင်နေဩငါဘာပစ္စည်းဖြစ်နေပါလိမ့်မလဲကိုတယောက်ထဲနေတဲ့အချိန်စဉ်းစားစံတာတွေမတွေးနဲ့တိတ်ကောင်းတာတိတ်ကောင်းတာတယောက်ထဲနေတဲ့အချိန်စဉ်းစားလို့တိတ်ကောင်းတာမျက်စိလေးမေးပြီးတော့စဉ်းစားခြင်းဩပဋ္ဌာန်းညံနေပေါ်လာတော့လေပေါ်လာတဲ့အခါကျတော့ပဋ္ဌာန်းညံနေပေါ်လာတဲ့အခါကျတော့ပုပ်ကိုယ်တွေပျောက်ပျောက်သွားတာတတ္တဝါတွေပျောက်ပျောက်သွားတော့မိမိတဏ္ဍာမှာပရမဉဏ်နေရောက်ရောက်လာတာပေါ့နော်အဲ့ဒါကျင်လို့ရောက်တာမဟုတ်သေးဘူးစင်ကျင်ဉဏ်နဲ့ဒီလိုလေးရောက်ရောက်လာတာပေါ့အဲ့လိုရောက်လာတဲ့အခါကျတော့တဖြည်းဖြည်းနဲ့ဉဏ်ကကျဲကျဲလာတာပေါ့နော်အဲ့ဒါအင်မတန်ဘိုးတန်နေတဲ့ဒါကြောင့်မို့အကြောင်းကျိုးဆက်ဆက်ပုံကိုသိသွားတယ်အဲ့တော့ဒုက္ခဉာဏ်နဲ့ဒုက္ခသမုဒယဉာဏ်နဲ့ဆိုအကြောင်းကျိုးပဲဘူးဟုတ်တယ်မဟုတ်လားဒုက္ခဉာဏ်နဲ့ဒုက္ခသမုဒယဉာဏ်နဲ့ပထမဒိဋ္ဌိဆိုတာဘာသိခိုင်းတာတော့ဆိုတော့အကြောင်းအကျိုးသိခိုင်းတာပဲမဟုတ်လားပထမဒိဋ္ဌိဆိုတာဘာသိခိုင်းတာတော့အကြောင်းအကျိုးသိရင်ပထမဒိဋ္ဌိဖြစ်တယ်သူကဒီလိုသိသွားတာကိုနော်အဲ့လိုသိသွားတဲ့အခါကျတော့ဘာဆက်ပြီးတော့သူကသိတုံးလို့ဆိုတော့ဒုက္ခဆိုရင်
ဗရိညေယံပိုင်းခြားပြီးတော့သိရမယ်ဒီလိုသိသွားတာပိုင်းခြားပြီးသိတယ်ဆိုတော့အတုံးခဲကြီးသိတာမဟုတ်ဘူးပေါ့ဒုက္ခဆိုတာသူကယုတ်ဒုက္ခနံဒုက္ခပိုင်းပိုင်းခြားခြားเนาะ तू ကမပြတ်မပြတ်ခဏခဏပဲခဏခဏသမုဋ္ဌာပေတိလို့ယုတ်တရားတွေကိုပြောသလိုဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်ဆိုတော့ပိုင်းခြားသိသွားမယ်အဲ့ပိုင်းခြားသိတာဟာဘာကိုသိတာလဲတော့ဒုက္ခကိုသိတာဆိုဒုက္ခဆိုတာတိဖို့ဖယ်ဖို့လားတိဖို့လားတိဖို့ပါအဲဒုက္ခဆိုတာတိဖို့ဆိုတာအကြောင်းအကျိုးဆိုတာအဲ့လိုတိတာเนาะတမာဒိဋ္ဌိဉဏ်ဆိုတာအဲ့ဒီလောက်ကိုအစင်မြင်ဖို့လိုလားမလိုဘူးလားเนาะဒုက္ခံဒုက္ခကိုဗရိညေယံပိုင်းခြားပြီးတော့သိရမယ်ဆိုတော့တမှုဒိယဒုက္ခေတမှုဒိယဉာဏ်ံဆိုတော့ဩတမှုဒိယဆိုတာပဟာတပ္ပမျိုးဖေရှားရမယ်အမျိုးဘာမျိုးတော့ပဟာတပ္ပဒုက္ခကဖယ်ဖို့မဟုတ်ဘူးသိဖို့သိဖို့ဟုတ်လားဒုက္ခကသိဖို့ပဲဒုက္ခလို့သိသွားပြီသိသွားပြီသိသွားပြီဆိုတော့ဒီဒုက္ခကိုဖြစ်အောင်ဘယ်လိုနေတာလဲဖြစ်အောင်ဘယ်လိုနေတာလဲဖြစ်ချင်တဲ့စိတ်ကြောင့်ဖြစ်နေတာဖြစ်ချင်တဲ့စိတ်ဖြစ်ချင်တဲ့စိတ်တို့ကတဏှာတို့လောဘတို့ราคะတို့ဒီလိုမတက်နဲ့အောင်ပေါ့နော်တဏှာကြောင့်ဖြစ်တယ်လောဘကြောင့်ဖြစ်တယ်သမုဒယဆိုတာသူတရေကလောဘစေတသိမ့်မဟုတ်ဘူးလားဩလောဘစေတသိမ့်ဆိုတော့ကြည့်ဘလို့ပဲလက်လက်ဒီစိတ်ရဲ့စေတသိမ့်ရဲ့ရုပ်ရဲ့ဒါပဲနော်ဘလို့လက်လက်စိတ်စေတသိမ့်ရုပ်ဒါတွေပဲအကြောင်းကျိုးဆက်နေတာဟုတ်လားကဲဒုက္ခသမုဒယဉာဏ်ံကြည့်လိုက်ပေါ့ဩသမုဒယဉာဏ်ံသမုဒယဉာဏ်ံဖြစ်ကြောင်းဖြစ်ကြောင်းဖြစ်ကြောင်းကိုဉာဏ်ဉာဏ်ကသိသွားပြီဘာလို့ဖြစ်တာတော့သိသွားပြီဘာလို့ဖြစ်တာတော့ဖြစ်ခြင်းလို့ဖြစ်တာဖြစ်ခြင်းလို့ဖြစ်တာဖြစ်ခြင်းရင်ဖြစ်တာပေါ့ဟုတ်တယ်မဟုတ်လားဟိုလောကမှာကြီးပွားခြင်းလို့ကြီးပွားခြင်းနိုင်မကြီးပွားရတာစံမှုပဲအောင်ခြင်းနိုင်မအောင်ရတာဒီလိုဖြစ်ခြင်းတာမျိုးမဟုတ်ဘူးနော်ဒီရုပ်တရားနံတရားတွေကိုဆောင်ထားခြင်းနဲ့ဘယ်သူမှဒီရုပ်တရားနံတရားမဖြတ်ခြင်းဘူးမဖြတ်ခြင်းလုံးလို့ကုရိယကြိုးစားပြီးပြုထောင်နေတာလေဖြစ်ခြင်းတာလေနော်အော်ဆွန်လေးလောင်းလိုက်တယ်မဖြတ်ခြင်းဘူးနောင်နောင်တန်တရားဘလို့ကောင်းဖို့ဟုတ်တယ်မဟုတ်လားအခုတရားလေးတွေလေ့လာနေတယ်တရားထိုင်နေတယ်တန်တရားကောင်းဖို့တန်တရားကောင်းဖို့ဆိုတော့တန်တရားကိုဖြစ်ခြင်းသေးတယ်ပေါ့မဖြတ်ခြင်းဘူးနော်အဲ့တော့တို့ကမဖြတ်ခြင်းတဲ့စိတ်ကတော်တော်များတယ်ဟုတ်လားကိုယ်စံမှုပဲအောင်ကျင်နိုင်မအောင်ရတာဒီလိုဆိုလိုတာမဟုတ်ဘူးနော်ဒီရုပ်တည်နံနေပေါ်မှာတတ်မဲ့နေတဲ့တဏှာရာကဖြစ်မနေဘူးလားမိမဆိုရင်မိမဘဝလေးပြောလို့နောက်ဘဝလည်းမိမပဲဖြစ်ခြင်းနဲ့ဟုတ်လားအဲဖုန်ကြီးတွေလည်းဒီတိုင်းပဲတို့လည်းနောက်ဘဝဖုန်ကြီးပဲဖြစ်ခြင်းလားဖြစ်မြန်ဖြစ်မယ်ဆိုရင်ပေါ့လေဒီလိုဖုန်ကြီးဘဝဆိုဖုန်ကြီးတွေလည်းဖုန်ကြီးဘဝမြတ်နိုးတာပဲဖြစ်ချင်နေတယ်ဖြစ်ချင်နေတယ်ဆိုတော့ဖြစ်တာပေါ့ဒီယုံနံကလေ तू ကဘာကဆွဲဆောင်သွားလဲတဏှာကဆွဲဆောင်သွားပဲဘဝနိကန်တိကတဏှာပေါ့ဘဝကိုခုံမင်းတဲ့တဏှာကလေတို့မှအမြဲဖြစ်နေနော်ဒီဘဝလေးယက်တီနေရတာကဘဝနိကန်တိကတွေဖြစ်မနေဘူးလားယက်တီရတာကိုဘဝလေးကိုကိုကျေနပ်နေတယ်ပျော်နေတယ်ဆင်းရဲခြင်းဆင်းရဲချမ်းသာခြင်းချမ်းသာနော်ဘယ်လိုနေထားမှာပေါ့ဖြစ်ဖြစ်ဘဝမှာကျေနပ်တယ်ပျော်တယ်ဆင်းရဲတဲ့လူလဲဆင်းရဲတဲ့အလျောက်ကြားဖို့မပေါ်တာတွေပုံမြင်နေပါတယ်ပြောရင်အများကြီးပဲဟုတ်တယ်မဟုတ်လားဟိုနတ်ပြည်ကနေဆင်းလာတဲ့တယောက်ကဘာဖြစ်သွားတော့လောက်ကလေးဖြစ်သွားတယ်တယောက်ကကြီးကန်းဖြစ်သွားတယ်ဆိုတာကြားဘူးတယ်မဟုတ်လားရတဲ့ဘဝရောက်တဲ့ဘဝပြောကြတာပဲနော်မစွန့်ကျင်ဘူးမစွန့်ကျင်ဘူးလောက်ဘဝရောက်တာမရောက်ချင်ပါဘူးဒီလောက်ယုံညံ့နေဟာငါမင်းစိတ်ပြီးတော့ထိုးစိတ်ပြီးတတ်လိုက်ပါကွာတကယ်ကြတော့မတတ်ချင်ဘူးမဖြစ်ချင်ဘူးမသေးချင်ဘူးလောက်မှနဲ့တွေ့နေပြီတဲ့မလောက်ပါတော့နဲ့ဒီလိုပြောတယ်မဟုတ်လားတွေ့နေပြီမလောက်ပါတော့နဲ့ဆိုတော့ဘယ်သူမှဆိုဘဝကိုခုံမင်းတဲ့စိတ်ကလေးရှိလားမရှိဘူးလားရှိတယ်အဲ့ဒါဟာဒုက္ခေတမှုတ္တိဉာဏ်ံဖြစ်သွားတာပေါ့เนาะအဲ့ဒီလိုသိသွားပြီဆိုရင်ဘာပါဉာဏ်ခေါ်တော့တမာဒိဋ္ဌိဖြစ်တယ်ခေါ်တယ်ဘာဖြစ်တယ်ခေါ်တော့ကျန်နာတော့ထားပါတော့လေကျန်နာတော့မပြောတော့ဘူးနိရောဓတို့မဂ္ဂတို့ဆိုအလုံးသိပြီသားနော်ဒီဒုက္ခဉာဏ်ံဒုက္ခသမုဒိဉာဏ်ံလောက်သိရင်ကိုတော်တော်ခံပြီဟုတ်လား
အလုံးလုံးတဲ့မက်ကင်တစ်ခုပေါ့ကိုဘက်ကအချိုးမက်ကင်တွေဖြစ်သွားပြီပေါ့နော်အလုံးလုံးရမှာပဲပဲနှစ်ခုလောက်ရမယ်ဒုက္ခဉာဏ်ဏဒုက္ခသမုဒိဉာဏ်ဏတွဲတွဲပြီးတော့သိပေးနော်မြင်နေဒုက္ခဉာဏ်ဏလည်းသိဒုက္ခသမုဒိဉာဏ်ဏလည်းသိဟုတ်လားအဲ့လိုသိလိုက်တော့အကြောင်းအကျိုးမသိဘူးလားအဲ့လိုသိသိပေးတာဘာလို့ခေါ်တမာဒိဋ္ဌိအတ္တမဒိဋ္ဌိဆိုရင်မကင်၈ပါးဆိုတာဒီလိုဖြစ်တာကိုတို့တန်တန်ဖြစ်နေတဲ့ဟာတွေကမကင်နေပါလားမကင်၈ပါးဆိုတာဘုန်းကြီးเจ้าမှာတရားသွားထိုင်မှာဖြစ်တာမဟုတ်ဘူးမိမိတန်တန်မှာဖြစ်ခွင့်ရှိတဲ့ဟာတွေကြီးပဲဟုတ်တယ်မဟုတ်လားတရားသွားထိုင်မှာဖြစ်တာလားကိုတန်တန်မှာဖြစ်ခွင့်ရှိနေတယ်လားမိမိတန်တန်ဖြစ်ခွင့်ရှိနေတယ်ဒါကြောင့်မို့တမဒိဋ္ဌိဆိုတာကိုတို့သိရမှာပရတောခောတောတဲ့သူတပါးစီကကြားနာပြီးတော့มาလည်းပဲတမာဒိဋ္ဌိဖြစ်ခွင့်ရှိတယ်ပေါ့အခုဒါလေးတွေကြားနာခွင့်ကြားနာလိုက်တဲ့ခါတော့အယူအမြင်လေးတွေမစင်ကြယ်ဘူးလားနောက်တစ်ခုကယောနိတောမနတိကာရဒီနှစ်ချက်ကြောင့်တမာဒိဋ္ဌိဖြစ်နိုင်တယ်တဲ့ဆိုတော့ကြားဘူးနာဝဆိုတာအရေးကြီးတာပေါ့တမာဒိဋ္ဌိဖြစ်ဖို့ဆိုတာလေနော်ပရတောခောတောသူတပါးစီကကြားဘူးနာဝရှိရမယ်ယောနိတောမနတိကာရလည်းပဲရှိရအောင်ပဲဟုတ်ပြီဒါဖြစ်ရင်တို့အခုဟာကဘာကိုပြောတာတော့တမာဒိဋ္ဌိကိုပြောပြနေတာအကုန်လုံးတော့ပြောခြင်းမှပြောမှာပေါ့ရှစ်ပါးလုံးဒီမှာအချိန်ရသလောက်ကလေးပဲပြောပြသွားမှာပေါ့နော်အချိန်ရသလောက်ရသလောက်တစ်ခုနဲ့တစ်ခုကဆက်နွယ်နေတာဆိုတော့တစ်ခုလောက်ပြောရင်ကိုပဲတော်လေးအဖို့တန်ပါပြီအဲ့တော့အဲ့ဒါလေးသိမယ်ဆိုရင်မိစ္ဆာဒိဋ္ဌိကိုလည်းတို့သိဖို့လိုလားမလိုဘူးလားလိုပါပါဘုရားတမာကြီးပဲသိလို့မရဘူးမိစ္ဆာဒိဋ္ဌိသိမှမိစ္ဆာကိုလည်းတော့ရှောင်လို့ရမှာဟုတ်လားဒီခေတ်ကဘာလွမ်းမိုးတဲ့ခေတ်ပါတော့အေးပုဂ္ဂိုလ်တိုင်းကကိုယ်စီကိုယ်စီရင်မှန်းချက်ကလေးတွေမရှိကြဘူးလားနော်ကိုယ်စီကိုယ်စီရင်မှန်းချက်ကလေးတွေရှိကြတယ်တိုးတော်လည်းပဲအဲ့ဒီရင်မှန်းချက်တွေဘာလို့မပြည့်စုံတာလဲဆိုမိစ္ဆာမက်ခင်ကြောင့်ဒီလိုပြောရမှာပေါ့နော်မိမိမနေ့တော်ကလည်းပြောပြီးပြီနော်ကံ၃ပါးမှာမိစ္ဆာမက်ခင်ဖြစ်နေပြီဆိုရင်ကိုယ်ရွယ်ချက်တိုင်းပဲပြည့်တော်မလို့ကံ၃ပါးကရကံမှာလည်းမိစ္ဆာမက်ခင်ဝစီကံကလည်းမိစ္ဆာမက်ခင်မနောကံကလည်းမိစ္ဆာမက်ခင်ကံ၃ပါးမှာတမာမက်ခင်ပါမှအရှင်ပြေမယ်နော်မိစ္ဆာမက္ကင်ဖြစ်သွားပြီမိစ္ဆာမက္ကင်ဖြစ်သွားပြီအဲ့ဒီမိစ္ဆာမက္ကင်ဖြစ်သွားပြီလို့ဆိုရင်တို့ကရည်ရွယ်ချက်တိုင်းဘာမှမအောင်မြင်နိုင်တော့ဘူးပူလောင်မှုတွေပဲရနိုင်လို့တာပေါ့နော်မိမိပူလောင်ပြီဆိုတာမိစ္ဆာမက္ကင်တွေကတစ်ခုခုစဉ်းစားဟုတ်လားဘယ်မိစ္ဆာမက္ကင်မိမိတဏ္ဍာန်ဖြစ်နေပြီတော့ဖြစ်နေပြီတော့ဒီလိုစဉ်းစားရမှာအဲ့တော့အဲ့ဒီဟာကဘာဖြစ်လို့ဖြစ်တာတော့ဆိုတော့မာယွန်းမှုကြောင့်ချွတ်ယွင်းမှုကြောင့်ဖြစ်တယ်ဘာဖြစ်လို့ဖြစ်တာလဲမာယွန်းမှုချွတ်ယွင်းမှုအဲ့ဒီမာယွန်းမှုချွတ်ယွင်းမှုဆိုတာမိစ္ဆာကိုဘာသာပြန်တော့မာယွန်းသွားတယ်ချွတ်ယွင်းသွားတယ်မပြည့်စုံတော့ဘူးလို့ဒီလိုဆိုလိုတာပေါ့နော်အဲ့ဒါကိုပဲတို့အင်္ဂုတ္တထဲမှာမိစ္ဆတသုတ်ဆိုတာရှိတယ်ယဟန်တို့တဲ့မာယွန်းနဲ့အမြင်ရှိတဲ့ပုဂ္ဂိုလ်တွေဟာမာယွန်းနဲ့အကျဉ်းစီတွေဖြစ်လာတာပဲနော်သဘောပေါက်မှုကအမှားကြီးဖြစ်နေတော့သူကြံစည်တာတွေတွေးတာတွေအကုန်ကဘယ်ပေါ်မှာအခြေခံပြီးတွေးနေတာတော့အမှားပေါ်မှာပဲအခြေခံတွေးတယ်ချွတ်ယွင်းအားနည်းချက်တွေပေါ်မှာပဲအခြေခံပြီးတော့တွေးနေတာတွေးနေပြီဒီသူကသူ့ကိုသူမှန်မှန်သိရလားမသိဘူးမသိအခြေခံထားတာကအမှားဖြစ်နေတယ်အမှားကလည်းမသိဘူးလေအဲ့ဒါအမှားမှမပိုင်းခြားနိုင်တဲ့အခါကျတော့မိစ္ဆာပေါ်မှာအခြေခံတယ်မိစ္ဆာဒိဋ္ဌိပေါ်အခြေခံတော့မိစ္ဆာသင်္ကပ္ပဖြစ်မသွားဘူးလားအဲ့လိုပဲဆက်ဆက်သွားလိုက်တာမားတဲ့အတွေးခေါ်တွေတွေးလိုက်တိုင်းတွေးလိုက်တိုင်းအခြေခံမှုကမှားနေတဲ့ခါကျတော့အမှန်မရောက်နိုင်ဘူးအဖြေမှန်လည်းမရနိုင်ဘူးပေါ့နော်တပွဲလေလေနဲ့ဒီမှာပဲပြီးနေတာမိစ္ဆာသင်္ကပ္ပဖြစ်မသွားဘူးလားအဲ့တော့မိစ္ဆာသင်္ကပ္ပဖြစ်တိုင်းဖြစ်တိုင်းမာယွန်းနဲ့အကျဉ်းစီတွေဖြစ်ပြီးဆိုစကလုံးတွေကလည်းမှားကုန်ပြီအလုပ်တွေကလည်းပဲမှားကုန်ပြီဟုတ်တယ်မဟုတ်လားစကလုံးတွေအလုပ်တွေကလည်းမှားတဲ့အပြင်ကိုမိမိအသက်မွေးဝမ်းကြောင်းပြုမှုတွေကလည်းအကုန်လုံးအမှားယွင်းနေရှိကုန်တာပေါ့နော်တတ္တဝါဆိုတာလူတက်မှကျွတ်တာလို့ဆိုပြီးတော့ဒီလိုအမှားကြီးနဲ့ယူပြီးတော့မှအသက်မွေးဝမ်းကြောင်းပြုတ်နေတော့အမှန်ဘယ်လိုလို့ရောက်နိုင်တော့မလို့နော်ဒီလိုတွေများတယ်မဟုတ်လားယုံဒီမှာလည်းပဲဒီလိုပဲပေါ့
ဆိုရရုံနေမှာသွားပြီးတော့အလုပ်လုပ်တော့လည်းပဲအများအားဖြင့်အောက်ဆိုင်များတဲ့နေရာမှာကောင်းတယ်လူတို့ပြောတယ်မဟုတ်လားအခြေခံနာမိစ္ဆာအခြေခံတဲ့ခါကျတော့အောက်ဆိုင်ဆိုတာမတရားသောနိလန်းဖြစ်ရတယ်ငွေကြီးပေါ့ဟုတ်လားတရားသောနိလန်းဆိုတာလစာပဲရှိတယ်မတရားသောနိလန်းတွေလိုချင်တယ်ရချင်တယ်နော်ဆိုတော့မတရားသောနိလန်းနဲ့လိုချင်ရချင်တာကို သူကအဲ့ဒီလိုလူလေတော်တယ်လို့မိဘတွေလည်းချီးကျူးတယ်တပည့်တော်သားဘေထာနာမှာအဆင်ပြေတယ်ဘေထာနာလာစားပဲဆိုရင်တမာဆိုရင်အဆင်ပြေတယ်မပြေတာတိတ်တောင်ပြောစရာမလိုဘူးเนาะဟိုထာနာမှာအဆင်ပြေလိုက်တာချမ်းသာသွားပြီဘာကြောင့်ချမ်းသာလာတော့เนาะမတမာတဲ့နိလန်းနေနဲ့ရထားတဲ့ငွေကြီးကြောင့်ချမ်းသာတယ်မဟုတ်လား ဒီပေါ်မှာဒါထင်ရှားအောင်ပြောရတာเนาะမြန်မာပဲဖြစ်ဖြစ်ပေါ့ဂုံမဏီတွေမှာပဲဖြစ်ဖြစ်ပေါ့တချို့ကလည်းပဲတာမန်ဝန်တန်းလေးပါပဲဝန်တန်းလေးပဲမိစ္ဆာအခြေခံပြီးတဲ့အခါကျတော့သဘောပေါက်မှုတွေကမှားနေတဲ့အခါဟိုကလှဲ့ဒီကလည်းဟိုပစံလိုက်ဒီပစံလိုက်ဟိုမှာစင်းအင်းလိန်ပြဒီမှာစင်းအင်းလိန်ပြအဲ့ဒီလိုနဲ့ကိုဘဝတလျှောက်လုံးက တခုမှတန်ရှင်းစင်ကြယ်တာမရှိတော့ဘူးပေါ့เนาะတေချာစဉ်းစားကြည့်လိုက်ရင်ကိုဘဝတခုလုံးကလည်းဘာမှရစရာမရှိဘူးတစ်ခါတလေကြရင်လေဘာတွေအခြေခံတာလို့ပါတော့မိစ္ဆာကိုခြေခံပြီးဆိုရင်တောက်လျှောက်မာတော့တာပဲเนาะအခြေခံကမာတယ်သဘောပေါက်မှုကမာမာတော့အမှန်ပဲလို့မမြင်လို့မရဘူးဒါတစ်ခါတလေကြရင်စဉ်းစားဆင်းရဲတာသူကကိုကိုကိုတမာအာဇီဝဆိုတာကြားဘူးတယ်မဟုတ်လား အမလီတမာအာဇီဝဘာလို့ဖို့လဲတချို့ကပြောတာရှိတယ်ချက်ဆရာတဲ့ကောင်းတာပဲတမာအာဇီဝဘာလို့လို့ရလို့လဲတဲ့ဟုတ်လားဘာလို့လို့ရလို့လဲဆိုတော့တမာအာဇီဝနတ်ပြည်ရအောင်လုပ်နိုင်တယ်လေနော်လူကောင်းတဲ့ကောင်းဘဝကောင်းကိုရအောင်လုပ်နိုင်တယ်မိစ္ဆာဇီဝကဘယ်လိုလုပ်ရောက်မတော့သွားပြီလမ်းကလမ်းကလေမက်ကလမ်းမိစ္ဆာမက်က ဟုတ်တယ်မဟုတ်လားလမ်းမကြီးသွားပြီပေါ့ဒီလမ်းပေါ်မှာရှောင်ရင်ရောက်တော့မယ်အပေသွားတဲ့လမ်းခကြီးအဲ့ဒီပေါ်မှာရှောက်နေတာမိစ္ဆာဆိုတာနော်တချို့ပြောတာရှိတယ်ဩတမာအာဇီဝနဲ့တမာအာဇီဝဘာလို့ခုတ်လဲဘာမှမရတဲ့တမာအာဇီဝဘာမှမရခြင်းတွေကုသိုလ်ရတယ်တန့်ရှင်းတယ်ကိုနုံးနှလုံးသားမှမတမာတွေဖြစ်နေတယ်ဟုတ်တယ်မဟုတ်လားအဲ့ဒါအမတန်ကျင့်တဲ့ဖို့ကောင်းတယ်နော်စိုက်ကန်းနေနာတ
ဆိုင်ကနေကျွေးတော့တချို့သာသမီတွေကမျက်နှာငယ်တွေပါတယ်ဒီလိုပြောတယ်မငယ်နဲ့မငယ်နဲ့အဲ့ဒီအပေါ်မှာဂုံအောင်ယူလို့ရတယ်ဒီကနေ့ခေတ်ကတော့ဟောတို့အချုပ်ဆိုင်မှာအချုပ်ပြီးတော့အသက်မွေးဝမ်းကြောင်းပြုတယ်ဒါလည်းပဲတမာအာဇီဝအမတန်တမာအာဇီဝကြတယ်ဟုတ်တယ်မဟုတ်လားတမာတွေအများကြီးရှိပါတယ်တိုးတော့တမာကဂုံငယ်နေတယ်သူကဟုတ်နော် ဘာလို့ဂုံငယ်နေတာဆိုလွဲနေပြီကိုကဘာလို့ခြင်းမိစ္ဆာလို့ခြင်းတယ်တမာတမာကဘာလို့ခြင်းမိစ္ဆာလို့ခြင်းနေတယ်ဟိုလူကြီးပွားတာကြည့်သူတို့လို့ဖြစ်ခြင်းဟိုလူကားစီးတာကြည့်သူတို့လို့ဖြစ်ခြင်းအဲ့ဒါဖြစ်ခြင်းတာမိစ္ဆာနဲ့ဖြစ်လဲမိစ္ဆာခြင်းလဲမိစ္ဆာပါစေဖြစ်ရရင်တော်ပြီဖြစ်ရရင်တော်ပြီဆိုတာမျိုးရှိလားမရှိဘူးလားရှိပါပါဘူးချက်ချက်တိတ်ကောင်းတယ်တဲ့ဒါကြောင့်မို
po. Bayaro. Bawama. Ni ni tai ni saitani sopiani agon yala meyahula. Bea yuiche yame. Bea neci ne yame su ya bara po. No? Matamare ni ni de yale harine sani ya sarin sani dua. Machinu bau. Hola. Machinu bau. Sala den sala den chinu bamla. Machinu kai si do matamare haine sini ya chinu bamla. Yesi me sini yana no. Palo lesura maho manti deli. Maho dehane. Kubawa ki shau ni yana so. Kwa tida bo. Tibi mem yesi me bi meet hana to chua. Pao meet hana. Akutu go meet eh. Mesa go meet eh. Aku meet hana. Meet hana. Maybe go zolo gira ve. Kanyama kanya zero, kanyama kanya zero, dibuwa kaun bidawe, dibuwa kaun bidawe, dibuwa kaun koram hobu, eraga, ku tingaun yipshe.
เนาะตะเกก้องล่ะอเถิงก้องล่ะอีกาสิยาละก้องเนี่ยรู้ถึงเนาะอเถิงก้องนี้ปอเนาะไตเนี่ยตาเนี่ยเนี่ยละก้องเนี่ยรู้ถึงเนาะอเถิงก้องนี้ปอตะเกก้องไม่หอบบัวมาตะเกก้องเนี่ยไม่เจินแน่ตัดผู้ตัวอเถิงก้องนี่เนี่ยไปหนีจ้ะล่ะโหอเถิงก้องนี่เนี่ยไม่เจินแน่จ้ะเนี่ยตะโบปอกดิเนาะအများအားဖြင့်ပါနဲ့ပဲကျင့်နေနေကြတော့အထင်ကောင်းတယ်ကားနဲ့ဆိုရင်ကောင်းတယ်တိုက်နဲ့ဆိုရင်ကောင်းတယ်မိမ၃လေးယောက်ယူတာကောင်းတယ်လို့တော်တော်ထင်ပြီးတော့လှုပ်ထယ်မဟုတ်လားဒါတွေအမြန်ကြောက်စရာကောင်းတယ်အထင်ကောင်းခေါ်တာပေါ့တကယ်ကောင်းမှမဟုတ်ပဲနဲ့နော်အဲ့တော့အဲ့ဒီနောက်ကိုလိုက်တဲ့အခါကျတော့ဘယ်လန်းသွားမလို့မိစ္ဆာလန်းရောက်သွားပြီမိစ္ဆာလန်းရောက်သွားပြီဒါပဋ္ဌာန်းသင်ရတာအမှန်ကတော့ကိုယ်ဘဝမှာဘယ်လိုရွေးချယ်ရမလဲဖျားလို့မေးเสียတော့မလို့တခါတည်းတတ်သွားတာပဲတခါတည်းနီးလန်းနေရသွားတာเนาะကျင့်သုံးဖို့ပဲလို့တော့တာပေါ့ဟုတ်လားဘာလို့ဖို့ပဲလို့တော့အဲကျင့်သုံးဖို့သာလို့တယ်ကိုကကောင်းတယ်ထင်တော့လဲအမှန်ကောင်းဟုတ်ချင်မှာဟုတ်တာကိုအမှန်ကောင်းဖြစ်ဖို့လို့တာပေါ့ဘာကောင်းဖြစ်ဖို့လို့တော့အမှန်ကောင်းဖြစ်ဖို့လို့တယ်အယူအဆမားတဲ့လူတွေကသူတို့အယူအဆကိုအဲ့ဒီမိစ္ဆာကလည်းကြောက်စရာကောင်းတယ်သူကဘလို့ကြောက်စရာကောင်းတော့ဆိုတော့မိစ္ဆာဒိဋ္ဌိအယူယူပြီးပြီဆိုရင်သူချွတ်လို့မလွယ်တော့ပြန်ပြီးတော့လမ်းတဲ့ပြီးဖို့မလွယ်တော့လူဆိုတာလည်းထူးဆန်းတယ်မဟုတ်တာဆိုဆွဲသွားတာပဲဟုတ်လားမဟုတ်တာဆိုရင်ဆွဲသွားတာပဲအယူအဆအမှားကြီးမင်းယူနေတဲ့အယူအဆတွေမှားတယ်နော်မင်းတွေးနေခေါ်နေတာတွေအယူအဆတွေမှားနေတယ်မင်းလောက်ရတဲ့မှားနေတယ်ပြင်အောင်ပြင်အောင်တမာတမာကတွေ့နေပြီမြင်နေပြီသူလောက်တဲ့ဟာတွေကဘာတွေဖြစ်နေတော့မိစ္ဆာတွေဖြစ်နေပြီအယူဆတွေလည်းမှားကုန်ပြီလောက်တာတွေလည်းမှားကုန်ပြီစိတ်ဓာတ်တွေလည်းမှားကုန်ပြီသိနေတယ်ဘေးကနေသိနေတယ်မြင်နေတယ်သူတို့ကောင်းတွေကလည်းသိနေပြီမြင်နေပြီပြောပြီမင်းလောက်တာတွေမဟုတ်ဘူးနော်မင်းလောက်တာတွေမဟုတ်ဘူးမင်းတွေးခေါ်တာတွေကမဟုတ်သေးဘူးဒါတည်းမင်းပြင်ဖို့ကောင်းပြီမပြင်နိုင်ဘူးကြုတ်လောက်တာကမှန်တယ်ဟုတ်လားကြုတ်တွေးတာကမှဟုတ်တာဒီလိုပဲတင်းခံပြီးတော့ကိုအမှန်လို့အောင်းမိလာတာပေါ့ကြောက်စရာကောင်းလားမကောင်းလားအေးအယူဆမှားတဲ့လူတွေကသူတို့အယူဆကိုသူတို့လက်ခဲတဲလဲလို့ပဲတဲ့ဆွဲဆွဲမြင်းမြင်းဆွဲယူတတ်တယ်မလွတ်တော့ဘူးဘယ်လောက်ထိမလွတ်တော့ဘူးလို့ဆိုတော့မွေရဖားကိုခဲထားသလိုပဲဘလို့မှမလွတ်တော့ဘူးမလွတ်တော့ဘူးအယူအဆအမှားဆိုတာအကုသိုလ်လူကကြိုက်တယ်လေမဟုတ်တာကိုတို့ကကြိုက်တယ်မဟုတ်လားဘာပသမိန်ရမတိမနောဆိုတာကိုကြောက်စရာကောင်းလားမကောင်းလားသိကြောက်ဖို့ကောင်းတယ်ဒါတွေကအင်တန်ကြောက်စရာကောင်းတယ်ပဋ္ဌာန်းသင်ရတဲ့ဟာလေဆောင်းရန်ရှောင်းရန်အကုန်ရတာနော်ဒါတွေတို့သိဖို့လိုတာပေါ့ဟုတ်ပလားအဲ့လိုဆိုတာအဲ့ဒီလိုသာလက်ခဲတဲလေဖြစ်နေပြီဆိုကဘာဆုံးတိတိုင်အမှားကြီးနဲ့သွားမှလမ်းမကြီးနဲ့သွားမှချောက်ဆရာသိကောင်းတယ်အဲ့ဒါလေးလေတို့ကနားလည်ဖို့လိုတယ်လေလက်ခဲပမာမြင်းမြန်စွာသည်တတ္တဝါတယောက်ယူမမောက်ကိုတိမ့်လောက်ဖျားလန်သောအဖြင့်တရားရှိရွှတ်ဖြေမလွတ်ဘူးဆိုတဲ့စကားရှိတယ်မဟုတ်လားတိမ့်လောက်သောဖျားတိမ့်လောက်သောတိမ့်လောက်သောဖျားတွေချေချွတ်တာတောင်မှမကျွတ်နိုင်တော့ဘူးမိစ္ဆာဒိဋ္ဌိဆိုတာလေအဲ့တော့ကိုယ့်ရဲ့အမှုအကျင့်လေးကိုကိုကဒီပဋ္ဌာန်းသင်တဲ့အခါအဲ့ဒါရလာပဲအင်မတန်အန္တရာယ်ကြီးတဲ့ဘေးကနေလွတ်နိုင်တယ်နော်မိစ္ဆာဒိဋ္ဌိဆိုရင်အင်မတန်အန္တရာယ်ကြီးတယ်မဟုတ်လားဘယ်သူချွတ်လို့မှမချွတ်သိမ့်လောက်ဖျားချွတ်တော့လေမချွတ်ဘူးဆိုတော့ကဲသူကအင်မတန်ကံကောင်းတယ်တဲတဲလေးလွတ်သွားတာပေါ့နော်အယူမားတွေကိုလည်းကိုကဆင်ခြင်နိုင်ပြီမဟုတ်လားဒီလိုဆိုရင်နော်ဆင်ញင်နိုင်ပြီနော်အဲ့ဆိုတော့တို့ခုထပ်ပြီးတော့လမ်းစဉ်ကမမှန်တော့ဘူးဆိုလို့ရှင်ဘာဖြစ်လဲဆိုလှုပ်သမျှ၊ကင်သမျှလေဓမ္မစက်ကြဓမ္မစက်ကြထဲမှာဘယ်လိုဆိုတော့ဓမ္မစက်ကြထဲမှာဘယ်လိုဆိုထားတာကြားဘူးတော့ယောစာယံအဋ္ဌကိလမထာနုယောဂောဒုက္ခောအနရိယောအနတ္ထတန်ဟိတောအနတ္ထတန်ဟိတောဘာမှအကျိုးမရှိတော့ဘူးတဲ့လုံးသမျဘာမှအကျိုးမရှိတော့ဘူးအနရိယောအရိယာတို့ရဲ့လမ်းစဉ်နဲ့လည်းဆန့်ကျင်ဘက်ကြီးဖြစ်သွားတယ်သူတို့ကောင်းတွေရဲ့လမ်းစဉ်နဲ့လည်းဆန့်ကျင်ဘက်ကြီးသွားနေပြီပေါ့နော်ဒါမိစ္ဆာဆိုတဲ့အယူမှားသွားပြီဆိုရင်
အရိယာတွေသွားတယ်လမ်းနဲ့လည်းဖြောင်းဖြောင်းတန်းတန်းဆန့်ကျင်ပြီးတော့သွားပြီသူတို့ကောင်းတွေသွားတယ်လမ်းမသွားတော့ဘူးအဲ့ဒီလမ်းကိုမလိုက်နိုင်တော့ဘူးအနတ္ထတန်ဟိတောလौတမြကိုင်းတမြတွေးတမြကြံစီတမြဘာဖြစ်သွားပြီလဲမဟမ်အနတ္ထတန်ဟိတဖြစ်သွားတယ်အကျိုးပါမှမရှိတော့ เนาะอโจบามาไม่ใช่หรอกบลูขอเราอนัตถะตันหิตาเอ้อตมะทิฏฐิเนี่ยต้วยๆไปแล้วมาผิดตากะตมะติงกัปปะตมะทิฏฐิเนี่ยต้วยๆไปแล้วผิดดิผิดถ้าสิกากะตมะติงกัปปะสรว่ากัปไปแล้วชุดากูเปล่าดาบะเวปัตตนาจ้ะรอเลยเนาะวิปัตตนามาจ้ะรอกัปไปแล้วชุนี่ดาบะลูขอเราตมะติงกัปปะตัมมันปุคคุตุจ้ะรอ วิเตสဆိုတော့စေတသိက်တရားကိုကောက်ရတယ်မဟုတ်လားวิเตสတို့ဆိုတော့တွေးတာပေါ့ကောင်းတာလဲတွေးတာလဲวิเตမကောင်းတာတွေးလဲวิเตတမသင်္ကပ္ပမှာလဲမိစ္ဆာသင်္ကပ္ပမရှိဘူးလားเนาะမိစ္ဆာသင်္ကပ္ပဆိုတော့အတွေးတွေကလွဲမှားတဲ့အတွေးတွေလဲဖြစ်နိုင်တယ်မှန်ကန်သောအတွေးများလဲပဲမဖြစ်နိုင်ဘူးလားเนาะဆိုတော့လောကမှာအတွေးနဲ့တိဆောက်ထားတာလောကမှာ เนาะมันกันต่ออตวยขอที่มันกันเนี่ยบัวตะคู่ที่สอดไหนเลยล้วยมาได้อตวยขอนี่ยောက်ลาไปเลยทีอตวยอล้วยมาก็ซึนซ้าจิตกูอ่ะหลูเดียวกูซึนซ้าไล่ซึนซ้าไปแล้วไอ้หลูจีเน่อ๋องตวยจิไล่ทะพี่พี่เนี่ยตู้อ๋อมามิตรตาดิผิดๆล่ะเนาะไอ้หลูเนี่ยชื่อยินอันเนี่ยจิตกูถ่ายไปแล้วตวยด้อตาดิผิดๆล่ะเอาล่ะอตวยกากูก็ไม่มีเย ဘဝမှာအမျိုးမျိုးဖြစ်နေတာအတူရနေစတင်တယ်ဖရဲနေစတင်တော့အတူရနေစတင်နဲ့တိတ်ချောက်ဆရာကောင်းနေဒီအတွေ့အခွန်မားတာအင်တန်ချောက်ဆရာကောင်းနေဒူဒီလောကမှာမကောင်းမှုကျူးလွန်နေတဲ့ပုံကိုယ်ကြီးလိုက်ဒီမကောင်းမှုကျူးလွန်ဖို့ရန်အတွက်ကိုစိတ်ထဲမှာအချိန်ပေါင်းများစွာကျူးလွန်ပြီးပြီနော်လက်တွေ့ကျူးလွန်နာသည်နောက်မှစိတ်ထဲမှာကျူးလွန်နာအချိန်ပေါင်းက50ကြီးပဲဒီပေါ်မှာ အချိန်ပေါင်းများစွာကျူးလွန်နေတာစိတ်နဲ့စိတ်နဲ့ဘာနဲ့ကျူးလွန်နေတာလဲစိတ်နဲ့အရင်အများကြီးကျူးလွန်ပြီးမှကိုယ်နဲ့ကျူးလွန်တဲ့အစဉ်ကိုရောက်တာအတွေးအကြောင်းအကုသို့ကုသို့ဖြစ်တယ်ဟုတ်တယ်မဟုတ်လားတလားလုံးတချို့များဆိုရင်အညာဒေတာပုဂ္ဂိုလ်တွေဆိုရင်ဩတချို့တွေကနောက်နေကြရင်တားလေးရှင်ပြုမယ်တားလေးရှင်ပြုမယ်ဆိုတဲ့အတွေးက တနစ်ပတ်လုံးတွေးမနေဘူးလားတွေးနေပါဘူးဒီစိတ်ကဆောင်းသွားလိုက်တာတခါတည်းရှင်ပြုပွဲကြီးကြီးကြီးကျယ်ကျယ်ဖြစ်တော်လာပဲเนาะအတွေးကဆောင်းသွားရင်ကုသိုလ်လည်းဖြစ်တယ်အကုသိုလ်လည်းဖြစ်တယ်เนาะကိုဘဝကုသိုလ်အကုသိုလ်ကိုအတွေးကတော်တော်ကင်ပြီးတော့မှအလုလုနိုင်တယ်အတွေးကချက်လေတဲ့တိုင်တို့ခံရတာများတယ်เนาะစဉ်းစားကြည့်လေစိတ်ဆင်းရဲနေတယ်ဆိုဘယ်သူကချက်လေတာအတွေးကြောင့်စိတ်ဆင်းရဲတာเ
သိရှိတာမဟုတ်ဘူးတို့မှာကလေဟိုဘဝမှာစိတ်ဆင်းရဲနေရတယ်ဘဝမှာပြဿနာဆိုတာလူတိုင်းရှိတာပေါ့သို့တော်လည်းပဲအဲ့ဒီပြဿနာလေးတွေကရှိတာကတစ်ခုတည်းရယ်နော်ရှိတာကဘယ်နှခုတစ်ခုလောက်ပေါ့တစ်ခုနှစ်ခုပေါ့အဲ့ဒီပြဿနာအဲ့ဒီလောက်လေးရှိတာအဲ့ဒီပြဿနာလေဖြည့်ရှင်းနိုင်တဲ့နည်းလမ်းမရှိဘူးလားဆိုတော့ရှိတယ်ဖြည့်ရှင်းလို့မရဘူးလားဆိုရင်လည်းရတယ်ရပင်ရညာတော့လေထူးဆန်းတာကတို့လူတွေကပြဿနာတစ်ခုဖြစ်လာပြီဆိုရင်တွေးတော့တာအဲ့ဒီပြဿနာကိုအခြေခံပြီးတွေးလိုက်တဲ့ခါကျတော့တစ်ခုကနေဘလောက်ပွားလာလဲတရားလောက်ပွားလာပြီးပြဿနာတွေများလိုက်တာခေါင်းတွေရှုပ်လိုက်တာစိတ်ဆင်းရဲလိုက်တာဆိုတော့တကယ်ပြဿနာကနည်းနည်းအတွေးကချဲ့ထားတော့ပုံကြီးချဲ့ထားတော့ပြဿနာတွေကမနိုင်တော့ဘူးမဖြေရှင်းနိုင်တော့ဘူးဒါဖြေရှင်းလို့မရဘူးဒီလိုထင်တာတိကျစဉ်းစားလိုက်အဲ့ဒီအတွေးတွေကဖြစ်နေတဲ့ပြဿနာတွေဖယ်လိုက်ရင်ပြဿနာအရင်းမြစ်ကတစ်ခုလောက်ရှိတာအမှန်ကနော်သူနဲ့သူနဲ့အိမ်ကလူနဲ့အဆင်မပြေဘူးဆိုတွေးလိုက်တဲ့ပြဿနာတွေကအများကြီးဖြစ်သွားတယ်မဟုတ်လားအဲ့တော့ပြဿနာလေးကတစ်ခုတည်းဒါကမဖြေရှင်းနိုင်ဘူးလားဆိုတော့ဖြေရှင်းနိုင်တယ်ဖြစ်ရှင်းလို့မရဘူးလားဆိုတော့လေရတယ်ရတဲ့ဟာတွေကိုမေ့ထားတယ်ဖြစ်ရှင်းတာတွေကိုမေ့တယ်တွေးတယ်ဒီပြဿနာပဲထပ်ခါတလဲလဲတွေးတော့အတွေးရချဲ့တဲ့အခါကျတော့လူကမနိုင်မနှင်းဖြစ်ပြီးတော့ depression ဖြစ်လာတာဩစိတ်ဓာတ်တွေကျကုန်ရောနော်
ဟုတ်တယ်မဟုတ်လားစိတ်တည်းကြကုန်ရောစိတ်တည်းဆင်းရဲကုန်ရောဒီလိုဖြစ်တယ်ပြန်မြင့်တင်လို့မရဘူးအတွေးပြောင်းလိုက်တဲ့အခါမှာမြင်လို့ရသွားတယ်နော်အတွေးပြောင်းလိုက်တော့ဘာဖြစ်သွားလဲမြင်လို့ရသွားတယ်အဲ့တော့ဒုမိုက်တယောက်ကဒကာကြီးသူ့အိမ်ကဒကာကြီးကတစ်ချိန်လုံးအပြစ်မြင်နေတာသူကစိတ်ဆင်းရဲလိုက်တာလာပြီးတော့ဘုန်းကြီးကလာပြောတယ်သူတို့လင်မယားမတည့်တာလဲသူတို့လာပြောတာပါပဲနော်နာထောင်ရတာပါပဲအဲ့တော့လာပြောတယ်အဲ့တော့ဒုမကြီးပြောလိုက်တာပြောပါအောင်ဘာဖြစ်လို့တော့အင်းတယ်လီဖုန်းဆက်တာကကောင်မရည်နဲ့ဆိုရင်အကြာကြီးစကားပြောတယ်ဒီလိုမျိုးပေါ့ဟိုကယုံကိစ္စပြောတာပါဖျားဒီတော့အလုပ်ကိစ္စ तू ကအလကားနေရင်လိုက်ပြီးတော့တန်တရားတွေနဲ့ကြီးထွားနေတာပေါ့နော်အဲ့တော့ဒုမကြီးလို့ဒကာကြီးကအရက်လည်းမတော့ဈေးလိတ်လည်းမတော့နော်ရုံချင်းကနေပြီးတော့အိမ်ကိုလည်းမြန်မြန်မှန်မှန်လေးပြန်ရက်သားနဲ့စီဝါလည်းအရှာကောင်းရက်သားနဲ့မိသားစုတာဝန်လည်းကြည်ရက်သားနဲ့ဒီကောင်းတဲ့အချက်တွေကိုဘာဖြစ်လို့မမြင်တာတော့အဲ့ဒီဘာမဟုတ်တဲ့တယ်လီဖုန်းဆက်ထားလေးနဲ့ဟိုသွားဒီသွားတာလေးနဲ့မဟုတ်တဲ့ဟာတွေဘာလို့အုံနောက်တွေထည့်ထားတာလဲကောင်းတာတွေရွေးတွေးကြည့်ပါလားလို့သူပြောလိုက်တယ်နော်တနေ့လုံးစိတ်ဆင်းရဲနေတာဘုန်းကြီးခဏခဏပြောတယ်အဲ့ဒါသူ့ကိုလေကောင်းတာရွေးတွေးစမ်းပါ哦ကောင်းတာတွေအများကြီးရှိတယ်။ကြောင်းလည်းပဲလိုက်ပို့တာပဲ။ဘာသာတရားလည်းကန်းဆိုင်ပါတယ်။ဘာမကောင်းတာရှိတော့ဘုန်းကြီးအမြင်ကကောင်းပါတယ်။ဒီလိုပြောရတာပေါ့လေ။အဲ့တော့တဖြည်းဖြည်းနဲ့သူစိတ်ပြောင်းလာတယ်သိလား။ထူးဆန်းတယ်နော်။စိတ်ပြောင်းလာပြီးတော့ဟုတ်ပြီသားပဲဖျားတယ်။တပည့်တော်ယောက်ျားသူများတဲ့ကောင်းတာခုမှသိတယ်တဲ့။ဒီလိုဖြစ်လာတာပေါ့။ဘာပြောင်းလိုက်လို့ကောင်းသွားတာတော့။အတွေးပြောင်းလိုက်ရင်ကောင်းသွားတယ်။ဒီလူတွေလည်းပြောင်းပေါ့လေ။နော်အတွေးနည်းနည်းပြောင်းလိုက်ရင်အဆင်ပြေသွားတယ်မဟုတ်လား။အာခါတိုင်းကတကကြီးပြန်လာတယ်။ तू လုံးဝမကြုံဘူးတဲ့။ तू ပြောတယ်။တပည့်တော်ကားနဲ့ဝင်လာဘယ်တော့မှလည်းမချစ်ဘူးတဲ့။တပည့်တော်။အခုတော့တပည့်တော်ကားတကားသွားဖွင့်ပေးပါလေဖျား။အခုတော့ကြည်သွားပြီလားမဟုတ်ဘူးတဲ့မယားဝတ္တရားကြည်ကျင်လို့ပါတယ်ဘယ်ဟုတ်ပါမလို့အတွေးပြောင်းသွားတော့မေတ္တာတွေဖြစ်မသွားဘူးလားဖြစ်သွားတော့ဘာလုပ်ပေးတဲ့ဆင်းရောက်လာတာကားလေးပွင့်ပေးအိတ်ကလေးဆွဲပေးပေါ့တိုက်ပုံအင်းကြီးလေးယူပေးပေါ့ဒါဟိုရုပ်ချင်တယ်မြင်ဘူးတာပြောတာပါအဲ့ဒီလိုလုပ်ပေးတယ်မဟုတ်လားကြည်ဖြူသွားရင်လေမကြည်တဲ့အချိန်ကျတော့ဘာလုပ်တော့လေတော့မကြည့်ဘူးဆင်းတော့မကြည့်ဘူးတဲ့ဒီလိုပြောတာနော်ဘာပြောင်းရမလို့အေးတမာတင်ကပ်ပအကြောင်းပြောနေတာဘာအကြောင်းပြောနေတာလဲဟမ်တမာတင်ကပ်ပလုတ်တက်ရမယ်ဘဝထဲမှာလုတ်တက်ရမယ်နော်တမာတင်ကပ်ပဆိုတာတကယ်ကြတော့သူကအာယုံစီကိုတံပယုတ်တရားတွေကိုတင်ပေးခြင်းလက္ခဏာရှိတယ်တဲ့ဓာတ်ရိုက်ကြတာလေအာယုံတွေကိုဘယ်ပေါ်တင်ပေးတာလဲတော့တံပယုတ်တရားတွေကိုတင်ပေးခြင်းလက္ခဏာရှိတယ်။အဲ့ဒါတမာသင်္ကပ္ပပဲ။ဒါစာလို့ပြောတာပေါ့နော်။တရားအထုတ်တဲ့အခါကျတော့ဒီဝိတက်ဆိုတဲ့အလုံငန်းကိုသူကလှုပ်တာပဲ။အာယုန်ဒီဘောဒီစိတ်ကိုတင်ပေးတာဝိတက်ဟိုတနည်းပြောခဲ့တယ်လေ။တမာသင်္ကပ္ပကလည်းဒီလိုကပ်ပြီးတော့ရှုပ်ပြီးတော့ကပ်ပြီးတော့ဒီလိုတင်ပေးနေတာပဲ။သုံးသပ်နေတာပေါ့သူကနော်။အာယုန်ကိုသုံးသပ်ပြီးတော့အာယုန်နဲ့အလုတ်လုတ်ခွင့်ရအောင်သူလှုပ်ပေးနေတာကိုဘာလို့ခေါ်တော့သမာသင်္ကပ္ပလို့ခေါ်တယ်သူကရှုမှတ်တိုင်းရှုမှတ်တိုင်းရှင်ဖက်ဖြစ်တဲ့စေတသိက်နံတရားတွေကိုအာယုံဘောကိုဆွဲဆွဲတင်ပေးတယ်ဘလို့ဆွဲတင်ပေးတော့ဆိုလာကြกว่าလုံးကြกว่าဒီလိုမပြောတော့လဲပြောတယ်လို့ပေါ့နော်လာကြกว่าလုံးကြกว่าကြည်ကြกว่าဆိုပြီးတော့ယုတ်တရားတွေကအာယုံကိုမပြူတတ်တာတွေကိုသိလာမယ်နော်ယုတ်တရားဆိုတာအာယုံကိုမယူတတ်ဘူးဆိုတာလေးကိုလည်းသိလာမယ်နန္တရားတွေအာယုံကိုယူတတ်တာလေးတွေသိလာမယ်ကြည်ကြกว่าဆိုပြီးတော့သူဆွဲခေါ်ပြီးတော့အားလုံးကိုသိအောင်မြင်အောင်လုပ်ပေးတာ ਨੇ တူပါတယ်တဲ့သင်္ကပ္ပဆိုတာเนาะတံပယုတ်တရားတွေကိုအာယုံပေါ်တင်ပေးတယ်ဆိုတော့ရှင်ဘက်ဖြစ်တဲ့စိတ်တွေစေတသိက်တွေကိုအာယုံအကြောင်းသိအောင်သူကဘာလုပ်ပေးနိုင်တော့စွမ်းဆောင်ပေးနိုင်တယ်ဘာတော့တမာသင်္ကပ္ပအဲ့ဒီလိုစွမ်းဆောင်တဲ့နေရာမှာလဲဒါကနန္တရားလို့ခေါ်ရဲกว่าဒါကတော့ယုတ်တရားလို့ခေါ်ရဲกว่าအဲ့တော့ယုတ်တရားတွေကမမြဲဘူးกว่าနန္တရားတွေကလည်းမမြဲဘူးกว่าဆိုတဲ့အဆင့်ရောက်အောင်ကိုတံပယုတ်တရားတွေကိုတင်ပေးပြီးတော့အဲ့ဒီအဆင့်ရောက်အောင်ကိုသူကလည်းပဲ
ပန်းပူးနိုင်တဲ့စွမ်းရည်တတ္တိရှိလားမရှိလားเนาะအဲ့ဒါလေးတွေလည်းသူကတိထားဖို့လိုတာပေါ့တရားအားထုတ်တဲ့အခါကျတော့လေပထမသင်္ကပ္ပမြင်နေဆိုတဲ့ဝိပဿနာရှုတဲ့လူတိုင်းကမြင်နေအာယုံကိုရှုပြီးဆိုလို့ရှင်အစွဲမဖြစ်တော့မျက်စိကနေအစွဲမဝင်တော့ဘူးပေါ့เนาะအဲ့ဒါတိချာကြည့်မယ်တိချာပြောပြမယ်ဒါတော့ဝိပဿနာရှုတဲ့ အပိုင်းလေးနည်းနည်းလေးထည့်ပြောတာပေါ့ကဲရှုကြည့်မယ်မျက်နှာကိုရှုမယ်ဆိုအစွဲပါပါမလားပါပါဘာကြားနာကိုရှုမယ်ဆိုအစွဲပါပါမလားပါပါအဲ့ဒါအစွဲမပါနိုင်ဘူးမြင်တဲ့အာယုံကိုမရှုဘူးဆိုရင်တော့ကဲမရှုဘူးမရှုဘဲနဲ့မြင်လိုက်တယ်ကြားလိုက်တယ်ဆိုတော့စိတ်ထဲဆွဲပြီးတော့ကြံရစ်တယ်မြင်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလှတယ်မလှဘူးချောတယ်မချောဘူးပေါ့အတန်ကလည်းဘယ်လိ
ြစ်ဘူးလားကြံရစ်လို့ပြန်စင်းစားတိုင်းပြန်စင်းစားတိုင်းဘာစိတ်တွေပေါ်လာသူဆွေးကြံရစ်တယ်မရှုမှတ်ရင်လေမရှုမှတ်ရင်ဆွေးကြံရစ်တယ်နော်ဆွေးကြံရစ်တယ်ဆိုတာလူကျင်တဲ့စိတ်နဲ့လဲဆွေးကြံရစ်တာပဲမလူကျင်တဲ့စိတ်နဲ့လဲဆွေးကြံရစ်တာပဲလူကျင်မှဆွေးတာမဟုတ်ဘူးမလူကျင်လဲဆွေးတယ်လူကျင်မှဆွေးတာမဟုတ်မလူကျင်လဲဆွေးပြီးတော့မကြံရစ်ဘူးလားကြံရစ်တယ်အဲ့တော့အဲ့လိုမဆွေးရလေအောင်သူကဘာလုပ်ရမလဲရှုမှတ်ရမှာမဆွေးရအောင်ဘာလုပ်ရမလဲရှုမှတ်ရမယ်ဆိုကြားတာတွေနာနာတွေအကုန်ဒီတိုင်းသွားမယ်เนาะအဲ့တော့အဲ့ဒီလိုအာယုံပေါ်ကိုစိတ်ကလေးကိုဒီလိုတင်တင်ပေးတာကိုဘာလို့ခေါ်လဲတမာသင်္ကပ္ပတမာသင်္ကပ္ပကိုဒီလောက်လေးနဲ့ပဲတို့နားရအောင်ပြီးတော့မှတမာပြီးတော့ဘာပဲသွားမလဲတမာဝယမသွားတာပေါ့เนาะတမာဝယမဆိုတာလေအားလုံးကကြားဘူးပြီးသားပဲတမာဝယမဆိုတာတော်တော်များများကြားဘူးတာရှိတယ်တမန်ပဒံ၄ပါးကြားဘူးတယ်မဟုတ်လားเนาะအဲ့ဒါပါပဲအမှန်ကတော့လေအဲ့တော့အဲ့ဒီဥစ္စာလေးတော့တို့ကြော်လိုက်မှထင်တယ်အချိန်သိမ့်မကြံတော့ဆိုတော့တမန်ပဒံ၄ပါးเนาะတမန်ပဒံ၄ပါးဆိုတာအလုံးသိပြီးသားပါတဲ့တော့အနုပါဏာဏပါပကဏအနုပါဒါယဝါယမောမဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်အားထုတ်တယ်ဖြစ်ပြီးသောအာကုသိုလ်ကိုဖယ်ရှားနိုင်အောင်အားထုတ်တယ်เนาะမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်လာအောင်အားထုတ်တယ်ဖြစ်ပြီးတဲ့ကုသိုလ်ကိုတိုးပွားလာအောင်အားထုတ်တယ်ဒါအလုံးသိတယ်เนาะအဲ့တော့ဗျောင်းပြန်ယူမှာကမိစ္ဆာဝယမဆိုတော့ဘယ်လိုဖြစ်မလဲမဖြစ်သေးတဲ့အာကုသိုလ်ကိုလည်းဖြစ်အောင်လုပ်တာပဲသူကဖြစ်ပြီးတဲ့အာကုသိုလ်လည်းထက်ခတ်တလဲလဲဖြစ်အောင်လုပ်တယ်မိစ္ဆာဖြစ်သွားရင်တချို့ကအကုသိုလ်တစ်ခါလုပ်ပြီးပြီထပ်ထပ်ပြီးတော့မလုပ်ဘူးလားထပ်ထပ်ပြီးတော့အကျင့်ကြီးပန်အောင်အကုသိုလ်လုပ်တယ်ဆိုရင်အဲ့ဒါလည်းမိစ္ဆာဖြစ်သွားတာပဲမိစ္ဆာဝယမကြီးဖြစ်သွားတာပေါ့နော်တမန်ပဒံ၄ပါးကိုပြောင်းပြန်လာရင်မိစ္ဆာဝယမဖြစ်သွားတာပဲအကုသိုလ်မဖြစ်သေးဘူးဆိုရင်ဖြစ်အောင်လုပ်တယ်မဖြစ်ဖြစ်အောင်ကိုလုပ်တော့တာပဲဖြစ်အောင်လုပ်ပြီးပြီဆိုထပ်ခါတလဲလဲဖြစ်အောင်လုပ်လိုက်သေးတယ်နော်ကယကံဝစီကံမနောကံမကောင်းမှုတွေကိုထက်ခတ်တလဲလဲဖြစ်အောင်လုပ်လိုက်သေးတယ်ဆိုရင်ဘာလို့ခေါ်လဲမိစ္ဆာဝယမကောင်းတာတွေကြတော့မလုပ်တော့ဘူးမနစ်သက်တော့ဘူးတိုးပွားအောင်မလုပ်တော့ဘူးတစ်ခါလောက်ကလေးနဲ့ပြီးသွားတော့တာပဲဘုန်းကြီးတို့เจ้าမှာအဲ့ဒီခင်တရဖူးဆိုတဲ့မင်္ဂလာတုံဈေးတဲ့အချုပ်ဆိုင်လေးကသူကအမြဲတမ်းနေ့စဉ်ဆွန့်ရက်ဆွန့်ပို့တယ်ဆုံးဖို့တော့သူကဆွန့်ချက်တဲ့လူကလည်းခက်ခဲရှိတာပေါ့လေအဲ့တော့တရားကြီးလို့ရှိပြီးသားကုသိုလ်တော့မလျော့စေနဲ့သူပြောရတာပေါ့နော်တို့ကရှိပြီးတဲ့ကုသိုလ်လေးတောင်လျော့လျော့သွားတာများလားမများဘူးလားလုံနေကြကုသိုလ်လေးတွေလျော့လျော့သွားတဲ့လူတော်တော်များတယ်နော်အဲ့တော့လုံနေကြကုသိုလ်လေးတွေမလျော့စေနဲ့ဖြစ်ပြီးသားကုသိုလ်လေးတွေမပြတ်စေနဲ့နော်အဲ့ဒါအင်တန်အရေးကြီးတယ်အရေးကြီးတယ်ကိုအိမ်မှာဆွန်းလောင်းနေကြလားဖျားဝတ်တက်နေကြလားသီလယူနေကြလားဘာမှပြမနာမဟုတ်ဘူးနေ့စဉ်၅ပါးသီလယူပေးเนาะ၅ပါးသီလဆိုတာဘဝကိုစောင့်ရှောက်တဲ့နေရာမှာအကောင်းဆုံးပဲအကောင်းဆုံးအကောင်းဆုံးပုံနာကြီးတယောက်ကပြောဘူးတယ်လေမြတ်စွာဘုရားတပည့်တော်တို့အိမ်နေပုဂ္ဂိုလ်တွေဟာသားနဲ့မယားနဲ့လည်းနေကျင်သေးတယ်ဘုရားစီးပွားနဲ့ဥစ္စာနဲ့လည်းနေကျင်သေးတယ်ဘုရားအဲ့လိုနေကျင်သေးတယ်တပည့်တော်တို့အရှင်ဘုရားတို့လိုဘုန်းကြီးเจ้าမနေနိုင်ဘူးအဲ့ဒီလိုမနေနိုင်တော့လည်းပဲအိမ်မှာနေရင်စီးပွားရှာရင်သားတွေမယားတွေနဲ့နေရင်လူကောင်းနတ်ကောင်းဘဝကောင်းများရောက်နိုင်ပါလေရောက်နိုင်ပါသလားဖေရောက်နိုင်တဲ့နိလန်းလေးရှိ
ဟောတော်မူပါဗျာဆိုတော့မြတ်စွာဘုရားကတိလတာမိမိတန်တံမှာကိန်းအောင်လုပ်တာတိလတာရှိရင်ဒီအခြေအနေကောင်းနေရနိုင်တယ်ဟုတ်လားအိမ်မှာနေရင်စီးပွားရှာရင်ပေါ့နော်လူကောင်းနတ်ကောင်းဘဝကောင်းဖြစ်နိုင်တယ်ဒါကြောင့်၅ပါးတိလဟာအမတန်အရေးကြီးတယ်ဒါကြောင့်ဂရုဓမ္မနိစ္စတိလခေါ်တာဂရုဓမ္မဆိုတာအမတန်အလေးအနက်ထားရမယ်နိစ္စအမြဲလုပ်ယူရမယ်တိလမျိုးဟုတ်လားကျန်တဲ့ဟာတွေဆိုဂရုဓမ္မသီလလို့ဖះမဟောဘူးဂရုဓမ္မသီလဆိုတာအခါတော်နေ့ကြားဘူးတယ်မဟုတ်လားအေးဂရုဓမ္မသီလဆိုနေ့တိုင်းယူပေးနော်သီလနေ့တိုင်းယူပေးလို့ရှိရင်ဒါမိစ္ဆာဝါစာမိစ္ဆာဝါယမကကွယ်ပြီးသားဖြစ်တယ်နော်ကုသိုလ်မရောစေနဲ့မရောစေနဲ့ဘုရားဝတ္တတဲ့ကုသိုလ်တွေပဋ္ဌာန်းပူဇော်တဲ့ကုသိုလ်တန်ဖိုးတွေဂါထာဆိုတဲ့ကုသိုလ်မရောစေနဲ့မပြတ်စေနဲ့ရှိပြီးသားကုသိုလ်အယောမခံနဲ့နော်အယောမခံနဲ့၅ပါးသီလနေ့တိုင်းယူပေးဟုတ်လားနေ့တိုင်းယူဒီတိုင်းသူများအသက်မတက်ယုံနဲ့မပြေးဘူးမြတ်စွာဘုရားကိုအတိမတ်ပြုခိုင်းရမယ်ကိုသူတော်ကောင်းဖြစ်အတိမတ်ပြုရမယ်လေဓမ္မခွန်အားဖြစ်လာပါနော်ဒီတိုင်းပဲသူများအသက်မတက်ယုံနဲ့ပဲ၅ပါးသီလလုံပါပြီလုံလို့မရဘူးဘုရားရှိမှနေ့တိုင်းယတနာ၃ပါးဥထိတ်ထားပြီးတော့ယူတဲ့သီလနဲ့ဒီတိုင်းပဲမိမိလျော့လျော့ထားတဲ့သီလပဲတူပါမလဲကိုယ်ဘက်ကဘာအထွတ်တင်တာတော့ယတနာ၃ပါးအထွတ်တင်တဲ့သီလဆိုသိအားရှိနော်နေ့တိုင်းယူပေးနော်ယူပေးပြီဆိုကိုလုံခြုံမှုရှိလာတော့အားရှိလာငါသီလရှိတယ်ငါသီလရှိတယ်ဘာမှမကြောက်ဘူးတရားမှမကြောက်ဘူးဘာမှမကြောက်ဘူးသီလရှိတဲ့လူကတည်ရဲတယ်အတိမကြောက်တဲ့ပုဂ္ဂိုလ်တွေမှာသီလရှိတဲ့လူတွေပါတယ်နော်အတိမကြောက်လူ၄ယောက်ထဲမှာသီလရှိတဲ့လူပါတိရရှိတဲ့လူကတိရမှာမကြောက်ဘူးတဲ့သဘောပေါက်လားတိရမှာမကြောက်ဘူးနော်အဲ့တော့တိရမှာမကြောက်တာဘာရှိလို့တော့တိလရှိလို့အဲ့ဒါအရေးတကြီးအလုံးလုံးပါဘာမှမခက်ခဲဘူးနေ့တိုင်းတိလယူနော်အမဘာနေခံနေမဟုတ်လားဟေးခံနေနောက်တစ်ခုသွားတာပေါ့လေတမာတတိအမတန်တတိဆိုတော့ပြီးသွားပြီတိတ်အရေးကြီးတာပဲတိတ်အရေးကြီးတာပဲတတိဆိုတာဘကိုးစားလို့ခေါ်တယ်မဟုတ်လားเนาะတီလလည်းပဲတတိပါမဖြစ်တယ်တမာတိလည်းတတိပါမဖြစ်တယ်ဝိပဿနာလည်းတတိပါမဖြစ်တယ်လောကီစီးပွားရေးတတိပါမဖြစ်တယ်လောကုတ္တရာတတိပါမတတိမပါအရာရာဘယ်ဟာမပြီးပြီတတိပါကအရာရာကိုပြီးလို့ရပြီးနိုင်သည်ဟုတ်လားတတိမပါရင်အရာရာဘယ်ဟာမှမပြီးဘူးတဲ့တတိပါတော့အရာရာကိုပြီးလို့ရပြီးနိုင်သည်ကိုဘယ်အဆင့်တန်းမျိုးလူကျင်တယ်လဲပြီးနိုင်ပါလေဘာပါရင်လဲတော့တတိပါရင်ပြီးနိုင်တယ်ဘုံမုံတို့မဟာဗောဓိမြတ်ဆရာတော်ဘုရားကြီးစီကြွတော့လေမိုးမိတ်ကိုဆရာတော်ကြီးမိုးမိတ်မှာတရင်ခဏတုံးလိုက်သေးတယ်အဲ့တော့အဲ့ဒီသွားပြီးတော့ဆရာတော်ကြီးသွားဖို့တော့ဂူလေးထဲမှာဘုန်းကြီးနဲ့နှစ်ပါးတဲ့ပေါ့နော်ဆရာတော်ဘုရားတို့ပြီးတော့တသက်တာမတ်သားဆရာစကားလေးရေးပေးပါဗျာ။အော်ဒါလေးပေါ့လေ။ဆရာတော်ကဘာရေးပေးလိုက်တလဲဆိုတော့သုံးကြောင်းပဲရေးပေးတယ်။အဲ့ဒါလေးပြောပြမယ်နော်။တတိနဲ့ပတ်သက်ပြီးတော့လေဆရာတော်ဘုရားကြီးကဘာလေးအရှင်ဘုရားလက်ဝဲရှိသောတတိတစ်လုံးသည်ဆရာတော်ဘုရားကြီးပြောတာ။အရှင်ဘုရားလက်ဝဲရှိသောတတိတစ်လုံးသည်အရှင်ဘုရားအလိုရှိအပ်သောတရားကိုလည်းပေးစွမ်းနိုင်ပါ၏။အရှင်ဘုရားအလိုမရှိသောကိလေသာကိုလည်းဖယ်ရှားပေးနိုင်ပါ၏အရှင်ဘုရားမနိုင်နှင်းသောစိတ်ကိုလည်းနိုင်စေပါ၏တောင်းလိုက်တာဟုတ်လားဒီဆရာတော်ဘုရားကြီးဩဝါဒနဲ့ပဲတော်တော်လေးပြည့်စုံသွားပြီမဟုတ်လားပြန်ပြောပြမယ်အရှင်ဘုရားအလိုရှိသောတရားများကိုလည်းပေးစွမ်းနိုင်တယ်အရှင်ဘုရားအလိုရှိတဲ့တရားတွေကိုပေးစွမ်းနိုင်ပါတယ်အရှင်ဘုရားအလိုမရှိသောကိလေသာများကိုလည်းဖယ်ရှားပေးနိုင်ပါတယ်အရှင်ဘုရားမနိုင်နှံသောစိတ်ကိုလည်းပဲနိုင်နှင်းစေနိုင်ပါတယ်ဒါနဲ့တင်သူကအာလုံးပြီးနေပြီနော်ဆရာတော်ဘုရားကြီးမိန့်ထားတဲ့လက်ရည်မှုလေးပေါ့ဘုံဘုံကအဲ့ဒါလေးကိုဒီမှာဝေဖို့အစီအစဉ်ရှိတယ်မလုပ်ရသေးလို့အဲ့ဒါလေးကိုကတ်ကလေးလောင်းပြီးတော့လက်ရည်မှုလေးပေါ့လေဆရာတော်ဘုရားရဲ့လက်ရည်မှုလေးတွေကိုဒီမှာတရားနာတဲ့ပုဂ္ဂိုလ်တွေပြေးမယ်ကတ်ကလေးလောင်းပြီးတော့လက်ရည်မှုရင်းလက်ရည်မှုလေးကိုပေါ့နော်အဲ့ဒါတော့အစီအစဉ်တော့ဆွဲနေပါတယ်ကလေးတွေကမအားတာနဲ့တို့ကလည်းမလုတ်တတ်ဘူးလေတခါတလေကြတော့လေခင့်မိတဲ့ကိစ္စတွေမလုတ်တတ်ဘူးအဲ့လိုဖြစ်ဖြစ်လေသူတို့အားမှသူတို့လုတ်ပြီးမှဖြစ်တယ်နော်အဲ့ဒီလိုလေဖြစ်တာဟုတ်
kain aira tadhi sura ga tadhi ga tho tadhi pathana tou ma ja lo tadhi ga be na pa shi de pyo le ba le ba sura ma no tadhi ga da ba de shi da ba no alou lou poun ga kwa twa de kha ja lo le ba phit twa kaya ne alou lou do da ba vedana ne alou lou nai na ga da ba po no sait ne alou lou nai na hop la pi lo ma The deep tabu near lady, the deep a low low nine near lady, demane a low low nine, so Kaya nupadana, with an anupadana, Satan nupadana, to look at Wala, the man nupadana, so the deep goes up, the deep long nanny go, poor Piara, poor. So Eladia young nanny, Bemola. Kaya with an asset at the ma, Pian chung like to a barnet bar, young nan, so that the deep long and look for yam, to eh, young nan, Lula Malula, Lubare, Dalidi. ติบุหลูเรไอ้ตัวตริติดีฐานิโกบาลุเลวอ่ะล่ะเลยรู้สึกတော့ตัวอ่ะวิปัลลาตะเตียพอกๆเปลี่ยนๆมัมมายอยๆเนี่ยนะมิสสาทิฏฐิหลูเว้ยอ่ำไม่เข้ากูวิปัลลาตะสว่าตะล้วยเปลี่ยนนี่ดาป้อเนาะติญญาวิปัลลาตะลูไม่เข้าเว้ยเนี่ยลูโลหมัดท่าดาหอดะมุล่ะสิทธะวิปัลลาตะลูไม่เข้าเว้ยเนี่ยลูโลสิทธิ์แท้กะตีนี่ดา ဒိဋ္ဌိဝိပ္ပန္နတာအဲ့ဒီလိုပဲဆုံးဖြတ်ထားတာဆိုတော့ကဲမြင်လိုက်တာလေအလွဲကြီးပဲဝိပ္ပန္နတာ၃မျိုးဖြစ်တယ်ကြားလိုက်တာလေအလွဲကြီးပဲပုဂ္ဂိုလ်တ္တဝါဆိုတဲ့လွဲတဲ့ဟာတွေကြီးပဲဖြစ်လာမှာဖြစ်လာအဲ့ဒီဝိပ္ပန္နတာပဲနှမျိုးရှိတော့၃မျိုးပါတယ်တော့တင်ညာဝိပ္ပန္နတာစိတ်တဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာအဲ့ဒီဝိပ္ပန္နတာတစ်ခုတစ်ခုမှာ ဝိပ္ပန္နတာ၄ခု၄ခုထပ်ပွားသေးတယ်အနိစ္စဒုက္ခအနတ္တသူ့ဘာပေါ့နော်ဘယ်နှခုပွားသေးတော့၄ခုဆိုတတိလုံငန်းကိုလုပ်တယ်ဆိုရင်ဒီဝိပ္ပန္နတာတွေခွာထုတ်နိုင်တယ်ဆိုအမှန်မြင်တဲ့လမ်းကိုရောက်နိုင်တယ်ပေါ့ဝိပ္ပန္နတာအမှားကိုမြင်နိုင်တယ်အမှားကိုသဘောပေါက်နိုင်တယ်အမှားအဖြစ်ပဲသိတယ်အခုတို့ကဒါလေးလုပ်လိုက်တော့ဘယ်ဘက်ကိုရိမ့်သွားလဲအမှန်ပဲရိမ့်သွားတယ် ဥပမာသူ့ဘဝိပ္ပန္နတာကိုဖယ်ခွာဖို့ဆိုရင်ကာယနုပတ္တနာရှုတဲ့သူ့ဘဝကိုဖယ်ဖို့ပါရှုမလို့ကာယသုခကိုဖယ်ဖို့တော့ဝေဒနာတဲ့နော်နေစကိုကိုကိုမြဲတဲ့ခိုင်တဲ့ခန့်တဲ့လို့ဒီလိုအယူမှားတွေအထင်အမြင်အမှားတွေစိတ်ထဲစွဲနေပြီဆိုရင်အနေစဖြစ်ကြောင်းသိအောင်စိတ်တာနုပတ္တနာရှုရမှာပါရှုရမလို့ တခါကျတော့ကိုကိုကိုငါပဲဆိုတဲ့အတ္တကြီးဖြစ်မနေဘူးလားအဲ့ဒီအတ္တကြီးဖြစ်နေတာလည်းပဲအဲ့ဒါကိုဖယ်ခွာနိုင်မှုဆိုဓမ္မာနုပတ္တနာသွားရမယ်ဒါသွားရမှာလေနော်အေးဒါကတတိယလုပ်ငန်းတတိယလုပ်ငန်းမှာအယူမားတွေအမြင်မားတွေအတွေးခေါ်မားတွေအသိမားတွေအကုန်လုံးဖယ်ထုတ်ပေးနိုင်တယ်ကွာတတိယလေကောင်းလားမကောင်းလားအေးတတိယအမတန်ကောင်းတယ် ဒါကြောင့်မို့ဒီတတိဆိုတာအမြဲလဲကောင်းတယ်ပြစ္ဆုတ်ပန်အတွက်လည်းပဲကောင်းတယ်အနာဂတ်အတွက်လည်းပဲကောင်းတယ်အမြဲကောင်းနိုင်တာဘယ်သူပဲရှိတယ်တတိပဲရှိတယ်ဒါလည်းပဲမဏိဘတ္တဆိုတဲ့ပရမညာလိုင်ကူမာနေတဲ့နတ်ဘလူကြီးကမြတ်စွာဘုရားရှောက်ထားတာနော်နတ်ဘလူကလည်းတာမန်နတ်ဘလူတော့ဖြစ်ပုံမပေါ်ဘူးပေါ့အတိဉာဏ်ပညာလေးမှနဲ့ပြည့်စုံတဲ့နတ်ဘလူတော့ဖြစ်ပုံပေါ်တယ် သူရှောက်ထားတာလေးလေးအမတန်ကောင်းတယ်အဲ့တော့ရှင်ဖျားတတိတာရှိလို့ရှင်အလုံးစုံကောင်းပါတယ်ဖျားတတိတာရှိမယ်ဆိုရင်ပြစ္ဆုတ်ပန်လေကောင်းပါတယ်ဖျားတတိတာရှိမယ်ဆိုရင်တော့တမလွန်လေးကောင်းပါတယ်ဖျားရှောက်ထားတာနော်တတိတာရှိရင်ဘေးရန်အားလုံးလုံခြုံပါတယ်ဖျားလို့ဆိုတော့မြတ်စွာဘုရားနောက်ဆုံးတစ်ချက်ကတော့ကွာမင်းတဝက်ပဲမှန်တယ်တဝက်မှန်ဘူးလား ဘေးရန်အားလုံးလုံခြုံနေဆိုတော့တက်မဲ့အန္တရာယ်တွေကတော့တတိယလုံခြုံတာပေါ့ကွာတက်မဲ့ဆိုရင်တော့လုံခြုံတယ်တဲ့เนาะမကာကာပဲဖြစ်ဖြစ်ယထာပဲဖြစ်ဖြစ်တတိလေးရှိရင်သူကလုံခြုံတာပေါ့တတိတာရှိပါစေလုံခြုံတယ်เนาะကာမောင်းတဲ့နေရာပဲဖြစ်ဖြစ်ပေါ့ဒါအထင်ရှားဆုံးပြောတာလीမကြံတဲ့တတိဘေးပတ်ဝန်းကျင်မှာတတိနဲ့နေလို့ရတာလीတတိနဲ့နေရင်အန္တရာယ်ကင်းနိုင်တာတွေများလားမများဘူးလား တမဲဆိုရင်တော့အန္တရာယ်ကင်းနိုင်ပါတယ်ဒါပေမဲ့မင်းသက်ရှိအတွက်ကြတော့မေတ္တာလိုသေးတယ်နော်မြတ်စွာဘုရားလေ
Tashi and the Akembo Jaraba Ludi Dredo Nita Ludi Dredo Ludi Dredo Yosia of Yaja Linga Liale, Tikam Nave, Dalisu Jiao, Dalisu Laita Neve, Debea Kunglu Tituamano. Sit a sainte, the tea sway, and ye come yet thee. Sit a sainte, the tea sway, and ye come yet thee. And ye come yet, but so swim in me. Sit tema, the tea go, sway ni bazi, the tea ne sit to every swim kilitam of when women are off, no? They are a low look day so that the child looked down for food. Say net the digo, malut down, kind ye on twa pita. Oh, they are looked as a balutaro. Say net the digo, twa pita. To a carima, say net the year, twa manevu, they are a low look day so that. Say net the digo, a mere and balutaro. Kind ye on twa kinda. No? Oh, you know. Sit a swing twin. The deep twin. Chachin chandadi. Sit a swing twin. The deep twin. Chachin chandadi. Pisupan chandago sulurapo. A good the dishing, good chandavare. Hala. Mimi say tema. Good the tea yaw lavi swing kill it that when we. Mashiro, Mashiro and Equa, Chichime Babchatuanina, Chanda Naimi, the Delusolura, Hopla. Guess say a sema, the deepa, Nanka Kongbo Tijadi, say a sema, the deepa, Nanka Kongbo Tijadi, Sujibao. Say a sema, Kain below Akus Yakong. No? Gucha chin chanda jenle, the deal low. Anaga chanda jenle, the deal low mango low. Detro come at the ya, no? Pirama tadishi du beyang hu apu kin luti so. Tadishi du beyang hu apu kin luti so. Wow. Tadishi du beyang hu apu kin luti so. Tadishi du beyang hu apu kin luti so. Tadishi de luri ha. Se purari se toka pshetari. မရှိတော့ဘူးတဲ့လူတွေကတောကကင်းကျင်နေမဟုတ်လားစိတ်ထဲမှာသတိသာရှိနေရင်တောကတွေအပူတွေကင်းကွာသွားနိုင်တယ်တဲ့အဲ့တော့တို့ကတောကတွေအပူတွေယင်နေရောက်နေတာဘာမရှိလို့ရောက်နေတာနော်သတိမရှိလို့ဆိုတော့သတိကပြုထောင်ဖို့သိကောင်းတာပဲနော်သတိကပြုထောင်ဖို့သိကောင်းတယ်မွေးမြူဖို့သိကောင်းတယ်ဟုတ်တယ်မဟုတ်လားသတိလေးအားရှိအောင်လုပ်ဖို့ကောင်းလားမကောင်းလား သဘောပေါက်တယ်เนาะအားရှိအောင်လုပ်ပါဒီတတိလေးအားရှိအောင်လုပ်ပါဟုတ်လားအားရှိတဲ့တတိအမျိုးအစားကောင်းတဲ့တတိဖြစ်ဖို့လိုတယ်เนาะတတိတော့ရှိတယ်အားကမပါဘူးဆိုဒီတတိကသုံးလို့ပဲဖြစ်အားမရှိတဲ့တတိဖြစ်နေသုံးလို့ရပါမလားအိမ်မှာအလုပ်သမားတယောက်ခေါ်ထားတယ်ဘာမှအားအိမ်မရှိတဲ့လူပို့ထားတော့ဘယ်လိုလုပ်သုံးမလဲเนาะ သူ့ဆေးကုနေရတာနဲ့ပဲကိုယ်တော်ပဲမန်းသေးတာပေါ့လှုပ်ဖြစ်သွားတတ်တယ်တတိတော့လှုပ်ထားပဲဗျာတခါတလေမထိတတိလေးပေါ့လေတခါလေးလှုပ်လိုက်မလှုပ်လိုက်တတိလေးတနေ့ကုန်တတိထားရမယ်စာတို့ကလည်းလှုပ်တခါမလှုပ်တခါလှုပ်တော့လဲစိတ်ကမပတပါနော်အဲ့ဒါဆိုရင်တော့အားနေတဲ့တတိဖြစ်မှာပေါ့ဘာတတိဖြစ်အားနေတဲ့အားကောင်းတဲ့တတိဖြစ်ဖို့လိုတယ် ဘာတတိဖြစ်ဖို့လို့လဲဒါကြောင့်မို့အာကောင်းဖို့လို့လို့တတိကိုဗလတတိဗလဗလကြီးပြောတာမဟုတ်ဘူးเนาะအင်အားပြောတာတတိအင်အားရှိရင်သူတို့ကောင်းအင်အားတိုးပွားလာမယ်ဘာအင်အားတိုးပွားလာမယ်
Tada in atu pola me wariya in atu pola me tamari in atu pola me pinya in atu pola me blari kum chetwa me. Ela jaro tada po, wariya po, tadi po, tamari po, pinya po, bori kum lumpai nora be. No? Bori pai mtua ula. Sita dea po piora mo bu. No? ပါဘုရားတော်သူတော်ကောင်းတရားတွေအင်းအဖြစ်သွားတယ်သူတော်ကောင်းတရားတွေဘာဖြစ်သွားတော့ကဲတသိဘေးယံပပျောက်ယံဧကံမေတ္တာပွားရမည်ဧကံမေတ္တာပွားရမည်တသိဘေးယံပပျောက်ယံဧကံမေတ္တာပွားရမည်ဧကံမေတ္တာပွားရမည် ဆိုကြပါဦးသတိဘေယံအာယံယံဣရံဣတာပွားရမိသတိဘေယံအာယံယံဣရံဣတာပွားရမိအဲဒါဆိုရင်သတိဟာတော်တော်လေးကိုတို့အတွက်အသုံးတည့်လားမတည့်လားအများကြီးတည့်တယ်ဘလောက်ထိတည့်တယ်ဆိုတော့ တတိတလုံးလက်ကင်သုံးအဆုံးနိဗ္ဗာန်တိုင်လိမ့်မည်ဆိုပြီးရောပေါ့ဘယ်ထိသုံးလို့ရလဲဆိုကြပါဦးတတိတလုံးလက်ကင်သုံးအဆုံးနိဗ္ဗာန်တိုင်လိမ့်မည်ဆိုကြပါဦးတတိတလုံးလက်ကင်သုံးအဆုံးနိဗ္ဗာန်တိုင်လိမ့်မည်အဲတိတ်ကောင်းနဲ့တိတ်ကောင်းနဲ့ဘယ်ထိရောက်သွားပြီ အဲ့ဒီအထီရောက်ရုံနဲ့မကဘူးတရားအားထုတ်တဲ့ခါမှာဒါဆရာတော်ဖျားကြီးတွေရဲ့စကားသုံးမျိုးပြောတယ်ပထမကမာဘောဓိမြိုင်ဆရာတော်ဖျားကြီးရဲ့စကားလုံးလေးတွေပြောပြတယ်ဒါပါဠိတော်ထာဂရာဒီကတွေရဲ့စကားလေးတွေပဲเนาะပြီးတော့ရောဆရာတော်ဖျားကြီးရဲ့အလင်္ကာလေးတွေစုပြတယ်เนาะအခုရွှေတောင်ဦးဆရာတော်ဖျားကြီးရဲ့ခြေဆုတော်ရှင်ရွှေတောင်ဦးဆရာတော်ဖျားကြီးရဲ့အလင်္ကာလေးစုခိုင်းအောင်မှเนาะ
swain ti swain ti walin ti walin amien che pian di amien che pian di kain tadita swain pi ma pi ma swain ne lu ne ni ma ya bu no pi bi swain ko mien nyin na ko mien lu ya de amien ba phit twa de ro ကျေသွားတဲ့ဒီရုပ်ပဲနာမ်ပဲဒီရုပ်တွေဟာအနိစ္စတွေဒုက္ခတွေအနတ္တတွေပဲပေါ့နော်ဖြတ်ခနဲ့ဖြတ်ခနဲ့ဖြစ်ရပြဖြစ်ရပြဖြစ်ရပြတဲ့တရားတွေပဲဩဒီတတိတာအကောင်းလို့ရှင်ဇီးပြူဒီလက်ဘွားပေါ်တင်ကြည့်တယ်လို့ယုံနံဖြစ်ပြကိုဒီလိုတော့မြင်ရတယ်စတဲ့မှာလေအဲ့ဒီလိုအမြင်ကျေပြန့်သွားတယ်တဲ့ဆရာတော်ဘုရားကြီးကဒီလိုမိတ်နေတယ်နော်တတိတာအကောင်းမယ်တတိစွမ်းအားသာပြည့်ဝနာမယ်ဆိုရင်မျက်လုံးနဲ့မမြင်နိုင်တဲ့ဟာတွေကမျက်လုံးနဲ့မြင်ရတယ်လို့ကိုထင်ထင်ရှားရှားပရမတ်တရားတွေကိုမြင်နိုင်စွမ်းရှိတယ်။ရုပ်တရားတွေကိုမြင်နိုင်တယ်၊နံတရားတွေကိုအဲ့ဒီလိုထင်ထင်ရှားရှားအဖြစ်ပြက်တာကိုလည်းထင်ထင်ရှားရှားမြင်နိုင်တယ်။ဟုတ်လား။ဖြစ်ပြက်ပြက်သိထင်ရှားတာပဲ။အင်မတန်ထင်ရှားတာပဲ။တခါတည်းပိုင်းပိုင်းခြားခြားပြက်ပြက်သားသားဒီလိုမြင်နိုင်တယ်နော်။အဲ့ဒါအဲ့ဒီလိုမြင်နေမုံမုံဝဝဒီလိုမြင်တာမဟုတ်ဘူး။တတိအားကောင်းရင်လေတိချပီပီပီမြင်မြင်တာထိုင်ပြီးတော့ဘာမှမသိတာမျိုးမဟုတ်ဘူးဖြစ်ပြက်ဆိုကို့အထင်နဲ့ဖြစ်ပြက်နေတာလည်းမဟုတ်ဘူးဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ကို့အထင်နဲ့ဖြစ်နေတာမဟုတ်ဘူးနော်သူကသူညံတဲ့မှာတော်တော်ကိုထင်ရှားတယ်တော်တော်ကိုထင်ရှားတယ်အဲ့ဒါလေးတွေကတတိကြောင့်အမြင်ကျဲလာတာတတိကြောင့်ဘာကျဲလာတာလဲကဲဆိုပေါင်းတတိစွမ်းအင်းတိဝလျင်အမြင်တမာသည်တတိစွမ်းအင်းပြိဝလျင်အမြင်တမာသည်ကြန့်ခိုင်လာတဲ့တန်တမာမာမြင်ရတဲ့ရော့ရဲရဲပေါ့ပြက်ပြက်အမြင်မျိုးမဟုတ်တော့ဘူးအီတီအဆက်အမြင်မျိုးမဟုတ်တော့ဘူးခိုင်ခိုင်မာမာတိတိကျကျပြက်ပြက်သားသားဒီလိုမြင်တာနော်အဲ့ဒီလိုအမြင်တမာသွားတယ်ခိုင်ခန့်သွားတယ်တန်တမာမာခိုင်ခိုင်မာမာမြင်တဲ့အမြင်မျိုးရနိုင်တယ်တဲ့တတိပါဖြစ်ရင်တော့စွန့်အင်ပြေမှဘာပြေမှလဲစွန့်အင်ပြေမှအဲတမာတိစွန့်အင်ပြေတဲ့အခါကျတော့လေအမြင်ကထက်ထက်မြက်မြက်ရှိလာတယ်တမာတိစွန့်ရေတမာတိစွန့်ရေ
ြေဝါလင်အမြင်ထက်မြက်သည်သမာဓိစွမ်းရည်ပြေဝါလင်အမြင်ထက်မြက်သည်ပညာစွမ်းရည်ပြေဝါလင်အမြင်ဆုရှသည်ကိုင်းအမြင်တွေကလည်းပဲဉာဏ်အမြင်นี่ပြောတာပေါ့အဲ့ဒါဘာအမြင်นี่ပြောတော့ဉာဏ်အမြင်นี่ထက်ထက်မြက်မြက်ဖြစ်လာတယ်ဆူဆူရှက်ရှက်ဖြစ်လာတယ်ဆူဆူရှက်ရှက်ဖြစ်လာတယ်ဆိုရုပ်တရားနံတရားတွေပေါ်မှာစိုက်ကနေမြင်လို့ရတာเนาะဆူဆူစိုက်စိုက်ဆူဆူရှက်ရှက်အလင်းအားကောင်းကောင်းနဲ့မြင်လို့ရသွားတာပေါ့ဟုတ်လားတချို့ slide မီးတွေထိုးထားတယ်မဟုတ်လားအားကောင်းကောင်းနဲ့လေအဲ့ဒီလူကိုမြင်အားကောင်းသွားပြီလို့ဒီလိုဆိုတာเนาะဘလို့မှအဲ့ဒီပညာဉာဏ်ကြီးကျယ်လာပြီဆိုလိန်လို့ညာလို့ကိုမရတော့ဘူးတေချာမြင်ရပြီတေချာမြင်ရပြီဆိုတော့တေချာခိုင်မာသွားပြီဆုံးဖြတ်ချက်တွေကောင်းကောင်းကြီးချလို့ရသွားပြီဘာမှရုပ်တရားနံတရားဆိုအာကိုရမဟုတ်ဘူးအပြက်တွေပဲအပြက်တွေပဲဆိုတော့တိသွားတာပေါ့နော်ပညာကအဲ့ဒီအဆင့်ရောက်အောင်ကိုလက်ခံနိုင်သွားတယ်ဟုတ်လားအဲ့ဒီလောက်ကိုကြီးကျယ်သွားတယ်တတိကနေပြိုးထောင်လိုက်တာစွမ်းအားတွေပြည့်သွားရင်ဘုရားဆွမ်းအားတွေပြည့်ရင်တော့တတိကဆွမ်းအားတွေပြည့်သွားရင်ကဲတို့တမာတမာတိလေးနည်းနည်းပြောကြအောင်ဆိုနည်းနည်းပါနော်တမာဒိန်ဘိခဝေဘာဝေထတမာဟိတောဘိခဝေဘိက္ခုယထဗုဒ္ဓံပဇာနာတိတဲ့ဘိခဝေယဟန်တို့တမာဒိန်တမာတိကိုဘာဝေထပွားကြကုန်လောအာတမာတိပွားကြတဲ့ဘိက္ခဝေယဟန်တို့တမာဟိတောတိကျင်ငိမ့်သက်မှုကိုရသောဘိက္ခုယဟန်သည်ယထာဗုဒ္ဓံဟုတ်တိုင်းမှန်စွာပဇာနာတိတိဤဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်ဆိုတာတမာတိရှိမှအမှန်သိနိုင်တမာတိမရှိဘူးဆိုတော့အမှန်တရားသိဖို့မလွယ်ဘူးဟုတ်တယ်မဟုတ်လားတရားအားထုတ်တဲ့ဟောဝါမြင်ဓာမြင်ခုပဲထိုင်ရသေးတဲ့မြင်နေပြီတမာတိမရှိဘဲနဲ့မြင်နေဆိုတော့ဘုန်းကြီးတွေကစဉ်းစားပြီကမ္မထံဘုန်းကြီးတွေကယောဂီတော်ငါဖြီးနေပြီဟုတ်လားတမာတိလေးတော်မရှိသေးဘူးယထာဗုဒ္ဓံပဇာနာတိတပည့်တော်ဘလို့မြင်နေဖះဘလို့တွေ့တယ်ဖះဒီလိုတွေပြောပြောနေတော့မဟုတ်ဘူးဆိုတော့ကမ္မရံဘုရားသိတယ်နော်ဆယ်ရက်အားထုတ်တယ်ဆိုရင်ဆယ်ရက်မှာတမာတိကလေးပဲတည်ဖို့တော့တော်တော်လောက်ရတယ်မဟုတ်လားဆိုတော့ဟိုမြင်ဒီမြင်ဆိုတာတိတ်တော့မလွယ်ဘူးထင်တယ်နော်ယထာဗုဒ္ဓံပဇာနာတိဆိုတာတော်တော်မလွယ်ဘူးဟုတ်တယ်မဟုတ်လားအဲ့တော့ဘာမှမလုပ်ရဘူးမြင်တာကအရင်ဆိုတော့ဖြစ်ပါမလားမြင်တာကလည်းစာဖတ်ထားလို့မြင်တာကြားဘူးတာလို့မြင်တာယောဂီဟောင်းနေရာကြွားထားလို့မြင်တာရှိတယ်မဟုတ်လားယောဂီဟောင်းနေရာဘယ်နဲ့မြင်နေဘယ်လိုတွေ့တယ်သူတို့လည်းလိုက်နားထောင်ပြီးတော့သူတို့လည်းမြင်ကျင်တာနဲ့ဘုန်းကြီးနားလာလာရှောက်တာတည်းအများကြီးပဲနော်အပုံပဲရှင်ဘုရားတပည့်တော်ဘယ်လိုမြင်နေဖျားဘယ်လိုတွေ့တယ်ဖျားနင်တို့ဟာပဇာနာတိသမာဓိလေးတောင်မရှိဘူးယထာဗုဒ္ဓံပဇာနာတိလှုပ်ချင်လို့ဖြစ်မလားတဏှာကြီးတောင်ကောင်းကောင်းစိတ်ကမတည်ငြိမ်ပဲနဲ့အဲ့ဒါတွေမြင်ချင်းတွေးချင်လို့ဖြစ်ပါမလားယထာဗုဒ္ဓံပဇာနာတိယုတ်တရားနံတရားဟုတ်တိုင်းမှန်စွာသိဖို့ဘာလိုတဲ့တော့သမာဓိတဲ့အဲ့ဒီသမာဓိဆိုတာအဲ့ဒီဟုတ်တိုင်းမှန်စွာသိဆိုတာဘယ်လိုဟာတော့ဘုရားကိဉ္စီယထာဗုဒ္ဓံပဇာနာတိဟုတ်တိုင်းမှန်စွာသိဆိုတာဘာသိရမှာလဲဆိုတာခုနဒုက္ခဉာဏ်ံကိုပဲပြောတာနော်ခုကဒီမှာတော့ဣဒံဒုက္ခံတိယထာဗုဒ္ဓံပဇာနာတိဒီယုတ်တရားနံတရားတွေဟာနော်ဒုက္ခတွေပဲလို့ဟုတ်တိုင်းမှန်စွာသိဖို့လိုပါတယ်တဲ့ဣဒံဒုက္ခံတိယထာဗုဒ္ဓံပဇာနာတိအယံဒုက္ခသမှုတယောတိယထာဗုဒ္ဓံပဇာနာတိဒုက္ခဖြစ်ကြောင်းလောဘဆိုတာဒုက္ခဖြစ်ကြောင်းပဲလို့ဒီဟုတ်တိုင်းမှန်ဆိုတာသိတာပဇာနာတိယထာဗုဒ္ဓံပဇာနာတိဆိုတာအဲ့ဒါမျိုးခေါ်တာတဲ့နော်ဒီယုတ်တရားနံတရားတွေအကြောင်းအကျိုးသိပုံပဲမသိပုံနဲ့တော့ဣဒံဒုက္ခံတိယထာဗုဒ္ဓံပဇာနာတိဆိုကြည့်ပါဦးဣဒံဒုက္ခံတိယထာဘူတံပဇာနာတိအယံဒုက္ခသမှုတယောတိယထာဘူတံပဇာနာတိမရတော့
ကဲဆိုအယံအယံဒုက္ခသမုဒယောတိဒုက္ခသမုဒယောတိယထာဘူတံပဇာနာတိယထာဘူတံပဇာနာတိအဲဆိုလိုက်တဲ့အခါကျတော့ဒုက္ခဖြစ်အောင်လုပ်နေတာသူပဲကိုလို့မသိသွားဘူးလားဒုက္ခဖြစ်အောင်လုပ်နေတာကိုလေအဲ့လိုသိသွားပြီဆိုရင်ဘာသိတယ်ခေါ်တော့ယထာဘူတံပဇာနာတိဟုတ်တိုင်းမှန်စွာသိတယ်လို့ခေါ်တယ်ဆိုအယံဒုက္ခသမုဒယောတိယထဘူတံပဇာနာတိယထဘူတံပဇာနာတိအယံဒုက္ခនិရောဓောတိယထဘူတံပဇာနာတိယထဘူတံပဇာနာတိအယံဒုက္ခនិရောဓဂာမိနိယထဘူတံပဇာနာတိပฏิပဒာတိပฏิပဒာတိအဲ့ဒါကဖြတ်လို့မကောင်းဘူးเนาะအယံဒုက္ခនិရောဓဂာမိနိပฏิပဒာတိယထဗုဒ္ဓံပဇာနာတိယထဗုဒ္ဓံပဇာနာတိအယံဒုက္ခនិရောဓဂာမိနိပฏิပဒာတိယထဗုဒ္ဓံပဇာနာတိယထဗုဒ္ဓံပဇာနာတိကဲမဂ္ဂင်၈ပါးဆိုတာသိစရာကိုပြောတာမဂ္ဂင်၈ပါးဆိုတာဘာတွေပြောတော့သိစရာသိမှုစင်တန်းတွေတိုးတက်လာအောင်လုပ်ခိုင်းတာနော်ဘယ်ပေါ်မှာခြေခံပြီးလောက်ခိုင်းတော့ဒီစိတ်တွေစေတသိက်တွေပေါ်မှာတရားတွေဖြစ်ပြီးပြက်တယ်ဆိုပေသည့်စွန့်အင်တွေရှိတယ်လို့ပြောတာနော်အဲ့ဒီစွန့်အင်တွေတိုးတက်အောင်လုပ်ရင်သိမှုတွေတစ်ပြေးပြေးအဆင့်တန်းမြင့်လာမယ်လို့ဒီလိုဆုလိုတယ်မဂ္ဂင်၈ပါးဆိုတာအဲ့ဒီလိုသိမှုတွေအဆင့်တန်းမြင့်မြင့်သွားတဲ့အခါနောက်ဆုံးနိဗ္ဗာန်ခရီးရောက်သွားတာပေါ့သိမှုနဲ့ရောက်ရမှာအတိနဲ့ပညာနဲ့အတိညာပညာနဲ့အဲ့ဒီလိုမှရောက်နိုင်တယ်လို့ဒီလိုဆိုလိုတာပါဟုတ်ပြီလားကဲနားကြအောင်ဆို